ังอังวดามิตังวดีธาณโมตัสสะภะคะวะโตอะระหะโตธัมมาสัมพุทธัสสะတရားပိုင်ရှင်ဖြစ်တဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးလဲတပြိုင်တည်းနမောတတနဲ့ရှိခိုးပြီးသွားပါပြီเนาะပြီးမို့လားခေအမိဆုံးဘုရားရှင်ကိုသိကောင်းတဲ့ဘုရားရှင်ကိုဘုရားလက်ထက်ခနေကအသူတွေတို့တာတာကီတီတို့ရှင်ခိုးခဲ့တဲ့ဘုရားရှင်ကိုဆိုတော့အကောင်းဆုံးဘုရားရှင်ကိုနဲ့ရှင်ခိုးပြီးသွားပြီဆိုတော့တရားစပြီးတော့ဟောကြတာပေါ့ပြီးခဲ့တဲ့ပတ်ကတကားနဲ့တကမာလေးတရားနဲ့တကမာလေးတရားလား၃ရောင်လားလာလျှောက်တော့တရားဟောဖို့ဆိုပြီးတော့စဉ်းစားတာတရားအပုပ်ပေါင်းကိုမနေဘူးဟိုဟာလေးဟောကြည့်လိုက်အေးမဟုတ်သေးပါဘူးလေနောက်တစ်ပုတ်စဉ်းစားလိုက်ဟိုဟာလေးဟောကြည့်လိုက်ဟုတ်သေးပါဘူးလေရှိနေလားဟမ်ဒါကတော့မှတ်နေသိပြီတက်ပြီလို့ထင်ပြီးတော့ဘာဖြစ်တာလဲရှိနေတာဟိုဟာဟောမယ်ကြံလိုက်မဟုတ်သေးပါဘူးလေဆိုပြောင်းပြီးတော့စဉ်းစားလိုက်ဟိုဟာဟောမယ်ကြံလိုက်ပြောင်းပြီးတော့စဉ်းစားလိုက်နောက်တရားဟောเสียတရားမတွေ့ဘူးဟမ်ဘာလို့မတွေ့တုံးဆိုတော့အကုန်လုံးကိုတိပီတက်ပြီလို့ထင်သွားတာဗျာတကယ်ဟောတိကြပြီလားတက်ကြပြီလားဟမ်တိเสียနဲ့ကျင့်เสียနှစ်မျိုးရှိတာလေတိတောင်မတိသေးဘူးဆိုတော့ကျင့်မှုဆိုတာအဲဝေးသွားတဲ့သဘောဆိုဟမ်အဲ့လိုဖြစ်မနေဘူးလားသိစရာနဲ့ကျင့်စရာဗုဒ္ဓဘာသာမှာဘယ်နှမျိုးရှိရလဲနှစ်မျိုးရှိပါတယ်နှစ်မျိုးရှိတယ်ဆိုဇင်စဉ်းစားမိတဲ့တရားကအပြစ်ကင်းပြောက်ချမ်းသာရောက်ဖို့တဲ့ပါတယ်လေအပြစ်ကင်းပြောက်ချမ်းသာရောက်ဖို့ပါဗျာအဲ့ဒီအပြစ်ကင်းပြောက်ချမ်းသာရောက်ဖို့ဆိုတဲ့တရားကိုဘာကြောင့်ဥစဉ်ဟောဖို့ရွေးလိုက်တယ်လဲဆိုတော့ဥစဉ်တို့ဗုဒ္ဓဘာသာမှာကျင့်စဉ်အနေနဲ့လုပ်စရာလုပ်ငန်းစဉ်အနေနဲ့ဘယ်နှမျိုးလောက်ရှိလဲဘယ်နဲ့၃မျိုးရှိလဲ၃မျိုးပါ၃မျိုးရှိတယ်ဘယ်လိုအိမ်ထက်လို့ပြောရင်လဲဒါနသီလဘာဝနာလုပ်တယ်မွေးနေ့လို့ပြောရင်လဲဒါနသီလဘာဝနာလုပ်တယ်ဘယ်လိုအကြောင်းကောင်းစဉ်တွေပြလိုက်ပြလိုက်တို့ဗုဒ္ဓဘာသာမြန်မာတွေလောက်ကြတာလုပ်ငန်းစဉ်ဟာဘယ်နှမျိုးရှိလဲ၃မျိုးပါဘုရားကလည်းဒီ၃မျိုးပဲဟောခဲ့တာမဟုတ်လားနိဗ္ဗာန်ရောက်ဖို့အတွက်လောက်ရမယ့်လမ်းစဉ်ကလေဒါနသီလဘာဝနာ။နတ်ပြည်ရောက်ဖို့ဆိုရင်ရောဒါနသီလဘာဝနာ။အော်အဲ့ဒါတွေထားပါတော့လေအဝေးကြီးလို့သေးတယ်။ဒီဘဝမှာအဆင်ပြေချင်တာဆိုရင်ရောဘာပဲလောက်ရမှာလဲ။ဘာဝနာ။အဲ့ဒီ၃မျိုးရှိတဲ့အထက်ကဥစဉ်တို့ဗုဒ္ဓဘာသာမြန်မာအတိုင်းဝိုင်းကြားမှာလက်မထောင်လောက်တာဘယ်ဟာတွေရှိသလဲ။ပြန်ပြီးတော့စဉ်းစားကြည့်တော့နမနာဗုဒ္ဓဘာသာတွေအနေနဲ့ဗုဒ္ဓဘာသာမြန်မာတွေအနေနဲ့ဘလောက်ပဲနိုင်ငံတကာကဆင်းရဲတယ်မွဲတယ်ပြောနေပြောနေဗုဒ္ဓဘာသာဘုံကြောင်းတွေကိုတွားကြည့်လိုက်ဆွင်ကြွေရရဖို့တော်တော်စူးစမ်းရတယ်စူးစမ်းရဘူးလားစူးစမ်းရပါဘူးမရှိဘူးဆင်းရဲတယ်ဆိုတဲ့ကြောင်းတွေရှိရလားတော်တော်နည်းတယ်ရှိတာကနေနေဆက်တွေဘာတွေကဒုက္ခရောက်တဲ့ပုံကိုယ်တွေကိုတဲပြီးတော့ဘုံကြီးကပါဒုက္ခရောက်ပါတယ်လို့អော်လို့လားရှိနေတာတကယ်တော့ဘယ်เจ้าမှဆွန့်ငတ်တယ်လို့ရှိပါမလားရှိပါလူတွေငတ်ချင်ငတ်နေလိမ့်မယ်ဘုံကြီးတွေတော့ငတ်လားငတ်ဘူးเจ้าတိုင်းเจ้าတိုင်းဟာပြည့်စုံနေတာပဲတွေ့ရပါတယ်ဘာပဲတွေ့ရလဲပြည့်စုံနေတာပါเจ้าနေအနေနဲ့ကြည့်မယ်ဆိုဘုံကြီးတွေအနေနဲ့ကြည့်မယ်ဆိုရင်လည်းတစ်เจ้าပိုင်နဲ့ဘုံကြီးနဲ့နှစ်เจ้าပိုင်နဲ့ဘုံကြီးနဲ့သုံးเจ้าပိုင်နဲ့ဘုံကြီးနဲ့ဒါမျိုးတွေကြည့်ရပါပဲဖះတွေကိုသွားကြည့်လိုက်အောင်တော့ဖះတွေလည်းပဲတိတ်မခံနိုင်ဘူးလားခံရတယ်ရမုံငွေတွေငွေကြေးတွေလည်းမပေါ်ဘူးလားပေါ်ပါတယ်ပေါ်တယ်ဘလောက်ပဲဆင်းရဲတယ်လို့ပြောပြောဒါနတ်နဲ့ပတ်သက်ရင်တို့ဗုဒ္ဓဘာသာတွေနေနေလက်မထောင်လို့မရဘူးလားရတယ်မရဘူးလားရတယ်ကိုယ်ကသူစားကျင်နေနဲ့စားရပါစီဘုန်းကြီးတော်မွန်မြတ်မြတ်လေးကတ်လိုက်ရမှာကိုဂျင်းနဲ့တယ်ဗုဒ္ဓဘာသာတွေနေနေတိတ်ကိုဂုံယူစရာကောင်းပါတယ်
ကောင်းတယ်နောက်ဒါနပြီးတော့ဘာဝနာဘက်ကိုဆက်ကြည့်လဲအောင်ဘာဝနာဆိုတာဘာကိုခေါ်တာလဲပွားများတယ်တမထဘာဝနာဝိပဿနာဘာဝနာနောက်ပြီးတော့အခုလိုဓမ္မဒေသနာအနေနဲ့ဖုံဖုံတရားဟောတာလည်းပဲဘာဝနာပဲတရားနာတဲ့ဓမ္မတဝနာလည်းပဲဘာဝနာပဲအယူဖြောင်းဖြောင်းမတ်မတ်နဲ့ယူတဲ့ဒိဋ္ဌိစုကမ္မဆိုတာလည်းဘာဝနာပဲအဲ့တော့ဗုဒ္ဓဘာသာမြန်မာ၏အနေနဲ့ဘာဝနာနဲ့ပတ်သက်လို့လက်မထောင်နိုင်သလားလို့ပြန်စဉ်းစားကြည့်တဲ့အခါမှာဘာတွေ့ရလဲထောင်နိုင်တယ်မထောင်နိုင်ဘူးလားဘယ်နိုင်ငံမှာတရားစခန်းရှိရှိအဲ့ဒါဘယ်ကထွက်တဲ့နည်းလဲဗမာပြည်ကထွက်တဲ့နည်းဘယ်ကထွက်တဲ့နည်းလဲဆရာကြီးကိုင်ဦးကိုင်ငါကြီးတို့လေဗလီထဲမှာသွားဟောတယ်ဆိုလေဗမာပြည်ကနည်းပဲချက်ကြောင်းထဲမှာဟောလေဗမာပြည်ကနည်းပါပဲนี้อเนเนี่ยแหละเวတို့ภาวนาပိုင်းဆိုင်ရာမှာนี้ดิအကုံတော့မသိနိုင်ဘူးတော်တော်များများရှိတယ်မရှိဘူးလားရှိပါတယ်အာမိုးကုတ်တဲ့မဟာစီးတဲ့ဖားအောက်တဲ့ကနီးတဲ့လဲဒီတဲ့စသည်အပြင်นี้တွေကိုတချို့တားကိုယူရတယ်ဘာလို့ယူရလဲအဲ့လောက်ကိုကောင်းတာနောက်တရားဟောတရားနာဆိုတာလည်းပဲလမ်းတိုင်းလမ်းတိုင်းဓမ္မယုံတိုင်းဓမ္မယုံတိုင်းရက်ွက်တိုင်းရက်ွက်တိုင်းမှာချင်းငိမ့်တဲ့လုံနေတာမတွေ့ရဘူးလားတွေ့ရတယ်ဘာဝနာနဲ့ပတ်သက်လို့လည်းပဲလက်မထောင်မယ်ဆိုလို့ရှိရင်မထောင်နိုင်ဘူးလားထောင်နိုင်ပါတယ်ထောင်နိုင်တယ်ဒါနသီလဘာဝနာ၃မျိုးမှာသီလဘက်ကလက်မထောင်နိုင်သလားဆိုတာစဉ်းစားကြည့်လိုက်ထောင်နိုင်လားနိုင်ငံလောကမှာလက်မထောင်နိုင်သလားထောင်နိုင်ပါဘူးခင်ဗျဥစဉ်ပြောတာမဟုတ်ဘူးเนาะဥစဉ်မသိလို့မေးတာစီးပွားရေးလောကမှာရောလက်မထောင်နိုင်သလားထောင်နိုင်ပါဘူးခင်ဗျအိမ်ဆောင်ရေးလောကရောအိမ်ကြရင်ရံဖြစ်တော့မှာပဲစီးပွားရေးလူမှုရေးအိမ်နောက်ရေးနိုင်ငံရေးစတဲ့လောကအလုံးမှာဗုဒ္ဓဘာသာနိုင်ငံဖြစ်ပါလျက်နဲ့ကိုကျင့်တရားပိုင်းဆိုင်ရာအင်မတန်ကိုဘာဖြစ်နေလဲအနေပါအနေတယ်မနေဘူးလားအနေပါအနေတယ်တကယ်တမ်းဗုဒ္ဓဘာသာဟေ့လို့ပြောရင်လက်မထောင်ရမှာကသီလလက်မထောင်ရမှာသီလသီလတရားမဟောသေးဘူးနော်ဥစဉ်ဘာလို့တရားကောင်းစဉ်ယူရလဲဆိုတာကိုပြောပြနေတာဒါနလုတော့မယ်ဆိုရင်တိလံပဋိဋ္ဌာယဒိဏဒါနံမဟာပလံ ਨੇ တိလဆောက်တည်ပြီးတော့လှူတဲ့အလှကသာအကျိုးကြီးတာတဲ့အဲဆိုဒုထုတွေလက်မထောင်နေတဲ့ဒါနကအကျိုးကြီးမှကြီးပါမလားလို့စဉ်းစားစရာဖြစ်မသွားဘူးလားဘာကြောင့်လဲစာရိတ္တမန္တန်လို့ခေါ်တဲ့ကိုကျင်တရားကအင်မတန်မှကိုအားနည်းနေလို့နောက်သီလံနိတ္တယသီလေပဋိဌာယစတ္တာရောတတိပတ္ထာနိတိဝိဒေနဘာဝေတ္တပါတဲ့သီလကိုအမိပြုသီလဆောက်တည်ပြီးတော့ကာယဝေဒနာစိတ်တ္တဓမ္မဆိုတဲ့တတိပဋ္ဌံတရား၄ပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာ၃ပါးထင်ရှားလာအောင်မလုပ်ရမလဲပွားများရမှာဘာကိုအခြေခံပြီးပွားများရမှာလဲတိလဆောက်တည်ပြီဇရိတမန္တန်ဒီလောက်ရိမ့်ရိုင်နေတဲ့ကိုကျင်တရားတိလဒီလောက်ပြက်နေတဲ့ပုံကိုယ်ကြီးအတွင်းမှာလက်မထောင်နေတဲ့ဘာဝနာကရောအကျိုးကြီးမှကြီးပါမလားဆိုတာစဉ်းစားစရာမကောင်းဘူးလားကောင်းတယ်ဒါကြောင့်မလို့ဦးစဉ်အပြစ်ကင်းပြောက်ချမ်းသာရောက်ဖို့ဆိုတဲ့ဂါထာကိုအဲ့တရားတော်ကိုဦးစဉ်ရွေးပြတာနောက်တစ်ချက်ကစီပွားရေးလူမှုရေးအိမ်ဆောင်ရေးလူလောကမှာကြည့်လိုက်လို့ရှင်လူတိုင်းလူတိုင်းဟာချမ်းသာဖို့ပဲစဉ်းစားတယ်အပြစ်ကင်းဖို့မစဉ်းစားဘူးဟုတ်ရဲ့လားအပြစ်ကင်းဖို့စဉ်းစားတဲ့စီပွားရေးလုပ်ငန်းရှင်အင်မတန်မှကိုရှားတယ်ဘာလို့ဖို့ပဲစဉ်းစားရလဲအာနာဆင်းရဲဇွဆွဲချမ်းသာဆိုတဲ့ပုံစံမျိုးဘသူတည်တည်ငတိမာပြီးရောဆိုတဲ့ပုံစံမျိုးလူနဲ့ချမ်းသာဆိုတဲ့ပုံစံမျိုးနဲ့လူလေကြီးတွေလှုပ်ပြီးတော့ချမ်းသာအောင်ကြိုးစားကြတယ်ချမ်းတော့ချမ်းသာပါရဲ့သို့တော့အပြစ်မကင်းတဲ့အခါကျတော့ပြဿနာရှင်းပါရဲ့လားရှင်းပါဗျာပြဿနာမရှင်းတော့အဲ့ဒီပြဿနာကိုဖြေရှင်းမှုဘာနဲ့ထပ်ပြီးတော့ကြိုးစားတယ်လဲဆိုတာကြည့်တော့အပြစ်နဲ့ထပ်ပြီးတော့ကြိုးစားတယ်ရှင်းမှုဒီတော့တို့အတွက်တိတ်ပြီးတော့ဝင်လေးเสียမှာမကောင်းဘူးလားကောင်းပါတယ်အဲ့ဒါကြောင့်မလို့ဦးဇင်းတို့ဗုဒ္ဓဘာသာဟေ့လို့ပြောလိုက်ရင်ချမ်းသာဖို့တစ်ခုတည်းနဲ့မပြီးပါဘူးအပြစ်ကင်းမှုလည်းပဲအရေးမကြည့်ဘူးလားကြည့်ပါဘူးအရေးကြည့်တယ်အဲ့ဒါကြောင့်မလို့ဦးစင်ကအပြစ်ကင်းပြောက်ဆန္ဒပါတယ်ဗျာ
ရောက်ဖို့ဆိုတဲ့တရားကိုရွှေ့လိုက်တာပါရွှေ့လိုက်တော့အပြစ်ကင်းပြောက်ချမ်းသာရောက်ဖို့ဆိုတော့အခြားဘာသာတွေမှာတော့လူတစ်ယောက်ဟာမွေးလာခြင်းကအပြစ်သားပဲလို့ယူဆကြပါတယ်တို့ဗုဒ္ဓဘာသာမှာတော့ဟောကြားချက်တွေမှာတော့မွေးလာခြင်းကအပြစ်ရှိတယ်လို့ယူဆသလားမယူဆဘူးလားမယူဆဘူးယူဆလားမယူဆဘူးလားမယူဆဘူးဘာတွေလုံးမှအပြစ်ရှိတယ်လို့ယူဆလဲမကောင်းမှုတွေဘာမကောင်းမှုတွေလဲအကုသိုလ်တွေလူရင်းမရောက်တော့ဘူးဖြစ်လိမ့်မယ်ကဲထားတော့ကာယဒုစရိုက်ဆိုတဲ့ကာယကံဒုစရိုက်မျိုးဝစီဒုစရိုက်ဆိုတဲ့ဝစီကံဒုစရိုက်မျိုးမနောဒုစရိုက်ဆိုတဲ့မနောကံဒုစရိုက်မျိုးလုံမှသာလဲအဲ့ဒီပုဂ္ဂိုလ်ဟာအပြစ်ဖြစ်တယ်အပြစ်ရှိတယ်လို့ယူဆတာဟုတ်ရဲ့လားအဲ့တော့ကာယဒုစရိုက်ဘယ်နှပါးရှိလဲသုံးပါးပါဘုရားသုံးပါးပါတွေပါလဲဟမ်အေးဟုတ်တယ်ပါဏတိပါဒဆိုတဲ့သူများအသက်ကိုယ်တိုင်တတ်ခြင်းသူများကိုအသက်ခိုင်းခြင်းပေါ့နော်အာထိဏဒါနဆိုတဲ့သူများပစ္စည်းကိုသူများသဘောမတူပဲခိုးယူခြင်းလူယူခြင်းညှိယူခြင်းဒါတွေပါနော်ကာမေတုမိစ္ဆာဇာရဆိုတဲ့ကာမပိုင်ရှိတဲ့အုပ်ချုပ်သူရှိတဲ့ဆန့်ကျင်ဘက်ပုံကိုယ်တွေကိုကာမနဲ့ပတ်သက်ပြီးတော့ဖောက်ဖောက်ပြန်ပြန်ကျူးလွန်ခြင်းပြမခြင်းစော်ကားခြင်းပေါ့ဒါဟာဘာသုံးပါလဲကာယကံသုံးပါဒီသုံးပါကျူးလွန်နေဆိုရင်ကာယကံအပြည့်ဖြစ်သွားပြီနောက်ဝစီကံဘယ်နှ၄ပါးရှိလဲ၄ပါးရှိတယ်ဘာတွေလဲဘာတွေလဲမုဒဝါဒမုဒဝါဒဆိုတာဘာပြောတာလဲလိညာပြောတာเนาะမုဒဝါဒပြီးတော့ပိတုနာဝါစာဘာပြောတာလဲပိတုနာဝါစာပိတုနာဝါစာဆိုတာဘာပြောတာလဲချောပြစ်ဂုံတိုက်ကြောက်တွန်းတာတူးနဲ့တူမချစ်ခင်အောင်ပြဿနာတက်အောင်꿰ပြားသွားအောင်လှုပ်တာဒါပါလေပိတုနာဝါစာပြုဒဝါစာနောက်တစ်ခုကပါတယ်လေအေးကြံ့ကြံ့တန်တန်ရိုင်းရိုင်းဆိုင်ဆိုင်ပြောတာမျိုးကိုဘာလို့ခေါ်လဲပြုဒဝါစာနောက်ကတန်ဖတ်ပလာပါတန်ဖတ်ပလာပါဆိုတာဘာပြောတာလဲအကျိုးမရှိတဲ့ဇာတ်တွေတောင်စင်ရေမရလျှောက်ပြီးတော့ပြောနေတာမျိုးကိုဘာလို့ခေါ်လဲတမ္မဖလာဘာလို့ခေါ်တယ်အဲ့ဒီ၄ပါးကျူးလွန်ရင်ဘာဖြစ်သွားပြီလဲဝစီကံဒုစရိုက်ဖြစ်သွားပြီဝစီကံပါဇက်မှာအပြစ်တင့်တင်သွားပြီဒီပုံစံမျိုးပေါ့နောက်တစ်ခါမနောကံဒုစရိုက်၃ပါးရှိတယ်ဘာတွေလဲအဘိဇ္ဇာအဘိဇ္ဇာအဘိဇ္ဇာဆိုတာဘာပြောတာလဲအဘိဇ္ဇာသူတို့မှာပစ္စည်းဥစ္စာကိုမတရားရဖို့စဉ်းစားတာကြံ့စီတာစိတ်ကူးတာသူတို့ဟာပစ္စည်းကိုမတရားရဖို့စဉ်းစားတာကြံ့စီတာစိတ်ကူးတာဗျာပါဒဘာပြောတာလဲသူတို့ဟာတည်ကြည်အောင်ပျက်စီးအောင်စိတ်ဆင်းရဲကိုဆင်းရဲဖြစ်အောင်စဉ်းစားတာကြံ့စီတာစိတ်ကူးတာသောပေါက်တယ်နော်နောက်တစ်ခုကမိစ္ဆာဒိဋ္ဌိဆိုတာအယူမှားတာမိစ္ဆာဒိဋ္ဌိဆိုပါလေအယူမှားတာအဲ့ဒီသုံးခုစိတ်ထဲမှာရှိနေပြီဆိုရင်စိတ်မှာဘာတွေဖြစ်နေပြီလဲမနောကံအပြစ်တွေဖြစ်နေပြီမွေးကနေကပါတာလားနောက်မှကျူးလွန်လို့ဖြစ်တာလားနောက်မှကျူးလွန်လို့ဖြစ်တာအဲ့ဒီလိုအပြစ်တွေဖြစ်တဲ့အခါမှာတချို့လဲအပြစ်ဖြစ်တယ်လို့သိတယ်တချို့လဲအပြစ်ရယ်လို့မသိကြပါဘူးသိလားမသိဘူးလားသိပါပါတချို့သူများအသက်တက်ရတာမပြောဘူးလားပြောပါတယ်ခင်ဗျာသူများတချို့သူများအသက်တက်ရမှာစိတ်မညစ်ဘူးလားညစ်ပါပါအဲ့ဒါဘာကွာတာလဲသိတာနဲ့မသိတာကွာတယ်အဲ့တော့သိတာနဲ့မသိတာဘာထူးသွားတယ်လဲဆိုတာသိဖို့မလိုဘူးလားလိုတယ်ကြောက်ခဲတုံတုံကိုမီးဖုတ်ထားမယ်သိတဲ့လူနဲ့မသိတဲ့လူပြိုင်ကင်လို့ရှိရင်ဘသူပိုးဘူးမလဲမသိတဲ့လူဘာကြောင့်လဲပူမှန်မသိတဲ့ကြောင့် तू आ ပဲပဲနေနေကန်လိုက်မှာ ఓ ပူမှန်သိတဲ့ပုဂ္ဂိုလ်ကငါကွာမကန်လို့ရှိရင်ရိုက်မှာမလို့လားเนาะမကန်လို့မဖြစ်လို့လားကန်လဲရတာပူပူနေနေကန်ပဲပဲနေနေကန်မှာမလားကန်ပါဘုရားအဲ့ဒီသဘောပါပဲ
tu mian ada ku tada jin tu yang dah ma, apa macam ti dia lune, mati dia lune, tak he apa sih dah jin tu dalam tu gula, tu, no, lungen liri dekat lim mida de, semasa kan kan jauh ti dah, tapi aku dekat dia le, makan mung upaya le, eh, hau lah, aku dekat dia makan mung lah, aku, bahu dulu dong, tu mian dia le, aku lalu ya mesin kuah kuah, ya, terus ma biu ni le, tapi aku lalu biu seni ni lah, ya, ngaruh dah lalu biu, ngaruh dah lalu biu ni seni ni lah, kan kan jauh ti dah, makan mung kudo aku lalu ti dah, makan mung le, aku lah biu le, liri le si le, tapi aku ti dah, kau ni lah, makan mung lah. Mati ye, aku tu duzai dego, pepen ini culu me, pepen ini culu ye, apa yang ye wasiye ku, sio yau tuan me, oh, lalu tuan me sio ku yau tuan lime, ahi pungsan ni ye, ahi lo, ahi lo, apa je di, si bi solusi, bahpi de le, ah, tu lo cina lo dawe bahpi le lu kui ni le me. No, bahaya ni jalu le, tu cai lu tu lau dah, tu cai lu tau dah, tu cai lu buih dah, tu cai lu lain dah, we sura pengusaha mune. Bahaya tak dale sura ni lewe, mesti apa ya? Ada nu wada tu sura mah hotar. Betul mana le? Ada nu tu sura mah mesti apa ya hot? Eri lu tu siai culu ne pukuri ha, nampak dek kanzah me acuga, nawa mah mahupu de. Apa gu culu bibi je? Ata nu wada besura kanzare, apa bi dele? Ata nu wada besura bahale suro, kuku sesuere bi, kuku macinure bi, kuku tanaya pide biwe, kuku sura ngah melutene alugu ngah lulai mibi, ngah mabiotene zagau piolai mibi, ngah majutene pisigu shulai mibi, hansang konglu petu ma mati je, mati me. Lepas dia tu korai no, mesti ulah. Tiada siang siang ni asyik lah. Di mana lepas dia huna dua siang ni, siang lepas dia berdua korai, siang lu lebam lah. Malu ku, ada jadi bahaya lah ni so. Kuku tengen lah lah, bahaya lah le. Tu mian cinyura, mesti cinyura. Tapi bro, ayam mesti kuku cinyuku, yang cinyu si buah. Emak dah mago, ayam mesti ulah. Kuku alu, makam mulu thale luyi belu. Tak kali dahis sesuai lah bi solusian li. Ayi, tiang sana ni dua ramu di, kuku dati ramu di, luro maturo ramu di, bebuai ma be luro ma dua ramu di, macam awula, macam awula, macam ni awula, emak dah mago caw siapa, kau ni, tu mian susu de biya, ni ni to di de, kuku susu de biya, bongsi ha ni am siu, siya la, siu, ayo, ayi be cawan ni ne, ayi be cawan ni. Nak ada nuwada bilu sih, bahagian yang ini sura pranuwada bilu, pada le? Pranuwada bilu sura, tu mian ada kuda delu ti me, tu mian pisiu kore lu ti me, tu mian ada mida mian aku pesi le soga le lu ti me, lenya biu le lu ti me, soye, pawunya, lenyu ngau tuh do, ma biu la? Biu barai, ma biu la? Biu le, ari pogo adua siwa lumuye, sadi apa, awmian nanya ajaum si dia la. Time ni dikeh mah, alu luriu sehatian ni alam diu, ha? Alu luriu balau ni le? Hawe la. Pada hari ni uzen lah cakap, kau ini piannya ula biarlah cakap ni, piannya mau biar le, balu sura. Alu luriu sehatian siwa ilu meyau le, alu biar jaya no. Itu baru. Di atas ni wara bine pada no, hulu abiokan alai si le, mahulu abiokan alai we. Siapa ni? Uzanu mian sahaja jengkoro mian ji kura intau. Tadelu susah kahara si de. Kuen daya labido susah kahara. Mesti ula si de. Di ni amaro lumai tetang kaya nyau ne drogaun dia. Cimunane turu bere sore sore. Siapa de? Tu mian kaya. Ata nain zomaro. Agu do dekuku tuja dekuku lobiin. Tu mian kaya kahamabe. Adu do lolo kahara soeno kuat de. Nenawa de. Mana naula, nena. Elu kau mah duzai mesi bene, kaya ra, susu ra, adi peda suyeno. Siapa aja, jauh mesi dulu. Kau sih tema, tanya ne pusi doga yau sih, jauh mesi lah, mesi wau no. Okay, pujian aro, ada nu wada bejo me, nak kuga? Pranu wada bejo me, nak kuga jauh mangga, danda bi de, apa bi de le?
ဒါနပီးဆိုတာဒံခတ်ခံရတာဝိုင်းကျင်ခံရတာအပြစ်ယူခံရတာပါဘောအစိုးရဖြစ်ရင်ပြည်သူကဒံခတ်မှာပေါ့ပြည်သူဖြစ်ရင်အစိုးရကဒံခတ်မှာပေါ့အိမ်နဲ့မိသားစုအတွက်မှာဆိုရင်ဆိုးဝါနေတဲ့သားသမီးဆိုငါအဖေလို့မခေါ်နဲ့ငါအမေလို့မခေါ်နဲ့မင်းအမွေပြတ်ကျင်ညာလိုက်ရမလားဒီပုံစံမျိုးနဲ့အချင်းချင်းအတိုင်းဝိုင်းကြမှာလည်းပဲဒံခတ်တာဝိုင်းကျင်တာတွေမခံနိုင်ဘူးလားခံနိုင်တာပဲဗျာမခံနိုင်ဘူးလားခံရနိုင်တယ်အဲ့ဒီ၃မျိုးခံစားပြီးပြီဆိုရင်တော့နောက်တစ်ခုခံစားမှာဒုက္ကဋိဘေးတဲ့ဗါတဲ့လေဒုက္ကဋိဘေးတဲ့ဒုက္ကဋိဘေးဆိုတာကငရေတိစ္ဆန်တိတ်တာအတူတကယ်ဆိုတဲ့အပေဘုံကိုရောက်နိုင်တဲ့ဘေးတဲ့အဲ့ဒီဘေးလေးမျိုးမှာပစ္စုပန်ဘဝလက်တွေခံစားရတာဘယ်နှမျိုးလဲ၃မျိုးအဲ့ဒီ၃မျိုးလည်းပဲလွတ်တဲ့ပုံကိုလို့ရှိလားသူများမသိလို့ပရာနုဝါဒဘေးကလွတ်ရင်တော့အတ္တနုဝါဒဘေးကတော့လွတ်ပါမလားမလွတ်ဘူးအဲ့ဒီ၃မျိုးမှန်နေတာကိုထောက်ဆရင်ငရဲအပင်ငရဲရောက်တယ်ဆိုတော့တစ်ချက်လည်းပဲလုံးဝမှန်နိုင်တယ်လို့ယူဆလို့မရဘူးလားရတယ်အဲ့ဒီအပြစ်ရှိပြီဆိုရင်အဲ့ဒီဘေးလေးမျိုးကပြေးလို့ကိုမလွတ်ပါဘူးဒါပေမဲ့လို့လောကမှာခိုးဆိုးတိုက်ခိုက်လူရဲ့လိန်ညာနေတာတွေကိုယ့်ပတ်ဝန်းကျင်မှာတွေ့ရပါလေမတိကျိုးကျွင်ပြုတ်နေတာတွေလည်းမရှိဘူးလားထို့မြန်မာနိုင်ငံတို့ဘာလို့ဆိုရင်နည်းနည်းတော်သေးတယ်ကိုယ့်ရှိမှမကောင်းပြောနေတာတွေ့ရင်ကိုယ့်ရှိမှမတော်တရော်လုပ်နေတာတွေ့ရင်ဟဲ့ဒီလိုမပြောနဲ့ဟဲ့ဒီလိုမလုပ်နဲ့လို့တားတာတွေရှိသေးတယ်အခုစင်ကာပူစတဲ့နိုင်ငံတွေမှာအဲ့လိုမျိုးတားတာတွေ့မိလားကိုယ့်ရှိမှလူသက်နေရင်ဝင်ပြောလားပြောပါကိုယ့်ရှိမှလိန်ညာတစ်ခုခုမဟုတ်တာလုပ်နေရင်ပြောလားပြောပါဒီတိုင်းပဲဝိုင်းပြီးတော့ကြည့်နေကြတာသူဖြစ်သူခံဆိုတဲ့သဘောမျိုးကြည့်နေကြတာမရှိဘူးလားရှိပါရဲ့သူမိုက်ပြည့်နေသူသူဖြစ်သူခံလိမ့်မယ်ကိုနဲ့မဆိုင်ဘူးလို့ဒီတိုင်းနေတာမသိလိုက်မသိပါပဲနေတာမရှိဘူးလားရှိတယ်တကယ်တမ်းလက်တွေ့ဘဝမှာကြတော့အဲ့လိုဟုတ်သလားဆိုတော့အဲ့လိုမဟုတ်ဘူးဟုတ်ရဲ့လားမဟုတ်ဘူးမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကအတ္တဗျာပါဒတုတ်ဆိုတာတခုဟောခဲ့သေးတယ်အတ္တဗျာပါဒတုတ်တယောမေဘိက္ခူဓမ္မာအတ္တဗျာပါဒာပိတံဝတ္တိပရဗျာပါဒာပိတံဝတ္တိဥပယဗျာပါဒာပိတံဝတ္တိကတမေတယောကာယဒုစရိတံဝစီဒုစရိတံမနောဒုစရိတံလို့အဲ့လိုဟောတယ်။ကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်တွေလုတ်ပြီဆိုရင်လုတ်တဲ့ကိုယ်တိုင်လည်းပဲပုစေတောကရောက်ရတယ်လို့အလုတ်ခံရတဲ့အတိုင်းဝိုင်းမှာလည်းပဲပုစေတောကမရောက်ရဘူးလား။နှစ်ဖက်လုံးလည်းပဲမရောက်ရနိုင်ဘူးလား။ရှားဝနိုင်တယ်ဒီတော့ဒါမျိုးတွေကိုမြင်ရတွေ့ရကြားရတဲ့အခါမှာကိုယ်နဲ့မဆိုင်ဘူးဆိုပြီးတော့နေဖို့တင့်ရလားတင့်ပါဘူးဗျာလှုပ်တဲ့ပုံကိုလည်းတယောက်တည်းမဟုတ်ဘူးသူ့မိဘဆွေမျိုးအတိုင်းအဝိုင်းအကုန်လုံးငါသားတော့သူများပစ္စည်းခိုးလို့ထောင်ကျသွားပြီစိတ်ချမ်းသာအောင်မလားချမ်းသာပါဘူးဦးစေးတော့ကရောက်ရမှာပဲအခိုးခံရတဲ့ဘက်ကအရိုက်ခံရတဲ့ဘက်ကရောတယောက်တည်းခံရတာဟုတ်ရဲ့လားသူစိမှုသားချင်းအတိုင်းအဝိုင်းအကုန်လုံးကဘာဖြစ်လဲပူဆွေးတော့ကရောက်ကြရပါတယ်အဲ့ဒီတော့အဲ့ဓာမျိုးတွေကိုကိုယ်နဲ့မဆိုင်ဘူးဆိုပြီးတော့မျက်နှာလွဲကဲပြစ်လှုပ်ထားလို့မရဘူးကိုယ်ရိပ်ဆောင်ပါခြင်းနှုတ်ရိပ်ဆောင်ပါခြင်း ਨੇ ဒီလိုဒုစရိုက်မျိုးတွေကိုယ်ပတ်ဝန်းကျင်မှာမရှိအောင်စွန့်နိုင်တဲ့ဘက်ကနေဘာလုပ်မလဲစောင့်ရှောက်ပေးရမယ်ထိမ့်သိမ်းပေးရမယ်ဘာကြောင့်လဲဆိုဒုစရိုက်တစ်ခုခုကျူးလွန်ပြီဆိုရင်ကျူးလွန်တဲ့ပုံကိုတယောက်တည်းနဲ့တက်ဆိုင်တာမဟုတ်ဘူးသူ့ပတ်ဝန်းကျင်ပုံကိုအားလုံးနဲ့မတက်ဆိုင်ဘူးလားတက်ဆိုင်ပါဘူးတက်ဆိုင်တယ်ပို့ဆိုးတာတစ်ခုပြောဦးမယ်အဲ့ဒီဒုစရိုက်ကိုကောင်းတဲ့လုပ်ငန်းစဉ်မှာလို့ယူဆထားတဲ့ပုံကိုတယောက်နဲ့ကိုယ့်ပတ်ဝန်းကျင်မှာနေရပြီဆိုရင်ပို့လို့တောင်ဒုက္ခမရောက်ဘူးလားရောက်ပါရောက်တယ်မြွေဘေးကိုကပိုက်ပိုက်ထားတယ်လို့ဖြစ်မှာပဲတနေ့နေ့တစ်ချိန်ချိန်မှာကောင်းတယ်ဒါတွေကိုကောင်းတယ်လို့ယူဆထားတဲ့ပုံကိုတရားအနေနဲ့မလုပ်ဘူးလို့ဘယ်သူပြောနိုင်မလဲမွေဝေးကိုကပိုက်ထဲပိုက်ထားရသလိုအခုမကြိုက်သေးပေမဲ့သူစိတ်ပေါက်ကြိုက်ချင်တဲ့အချိန်ကြိုက်မှာမွေဝေးကကြိုက်တတ်တဲ့အနေထားမျိုးကိုအဲ့ဒါလဲသတိထားစရာအချက်တစ်ချက်ပေါ့နော်အဲ့တော့အပြစ်ဆိုတာပြောတယ်တော့ဒီအပြစ်ရှိလို့ရှင်ရလာနိုင်တဲ့မကောင်းကျိုးတွေလည်းပဲဥစဉ်ပြောတယ်အဲ့တော့ဒီအပြစ်တွေဖြစ်ခြင်းသလားမဖြစ်ခြင်းဘူးလားဖြစ်ခြင်းလားမဖြစ်ခြင်းဘူးလားမဖြစ်ခြင်းဘူးအပြစ်ကင်းမှသာလင်ချမ်းသာရနိုင်မှာအပြစ်မကင်းရင်ချမ်းသာရနိုင်မှာမလားမရနိုင်ဘူး
Di abjad di bahang piyadale, kayangan abjad di, wujigan abjad di, menogan abjad di bahang piyadale sero. Abio malu pijara, alu malu pijara, adui ekoh malu pijara jilebe. Sekong tawa, mekong sya, kong sya diana, engga doma pijunya, amakin midare. Uzunung enge, widrayong cawma, sadena buan iro, adi kabyaliu, amyesuare. Sekong tawa, mekong sya, kong sya diana, engga doma pijunya, amakin midare. Amakinmu, kayakan amari misiyong, wujigan amari misiyong, menogan amari misiyong, Nampaknya engkau agak balas solo. Sekarang si bulu ada. Nampaknya engkau baru le. Nampaknya engkau megang siapa le? Mesui gang si bulu le? Lu ada. Nampak tu engkau gang suatu yang nara baru le? Adi engkau tu jenye bijung ne pukul solusi. Kaya kan le ama melom ibu, wujigan le ama. Malam membiar mibu, menolong le ama, madui mibu, mesenami, macanzi mibu. Aido, dulu tiba lora, sekong sura, balai sura tiba lora bo. Sekong sura, balut ten le. Kau ne sebo no, sekong sura balut ten le. Iya, ah kau ne, no. Sekong sura di bawah pemusuh, emedama ayah celo mare, meda guru namurida ube kasure. Bima wihara dia, bima zodia lebahne, bijaune seksuin lebe, sekau mabe. Tada uria tadi temari binya hiri udah basure, turugong uza kunempiane, bijaune le seksuin lebe, sekau lebe, doya mababe. Cidu go yodi, jeru go leza, ngedu go tanada de seksuin lebe, sekau me doya mababe. Nada ceh, karawani wadia tiari si biro. Prahitaku usaha perisai. Ku acure dunia sechan nabo dunia ku jamabo ku usaha perisai di halve palukomle. Sekong ta. Elu sekong si le buku dia adue kaya gan duziai lupa bamla. Wuzi gan duziai go. Menogan duziai go. Melupa do. Apie magemula. Apie kene. Jauhni aja sega biudi. Mimya on le sepe beauty. Mimya po yi jan dwi ga yi se gong mui piu bi a li li. Luri, yung nyan e lu, mimya de lu, bio ni da. A di ga ga ba jang le so yin, se jang me we. Se da mimya yin, lua, mimya da ba we. Se da yung nyan yin, lua, yung nyan na. Ko se gu bian bi do, se man ji ji bo, bian sen na ji. Nga se da gong na la, ma gong mu la, bian sen na ji. Kau sejak kau ni le soyan, apa juga le kau ma, luka le kau ma absurdo. Adi bokuah, mimya de bokuah, pihpo, tejaan nabi. Adi sejak makau mu somaroh, apa juga le makau mu, luka le makau mu soyan. Adi bokuah, yongnya misora, perihal doa meja lode la. Ajaam niyo, malurau. Aido, sejak kau mui naya om balu amle, cuzaya me, sejak kau si ma dale, apa je, macam ma, no? Narcega, megang siapa le? Baru le. Megang sura bau kuah le. Kau korai ni alai deh lula. Macam tu, pelu ni aw, pelu aw kuah le. Meita tu sura si le. Pertama meita tu sura mami. Macam tu, gaun tu ye engah lekana, kena mugu biarlah le, po. Kena biarlah le. Nama tika, pi nang kere jago pi le, poku. Tumya acahduri membeu dua orang ngapi le di bangsa miobo. Lama nega acahduri tu lom membeu dua orang ngau lopi le di bangsa miobo. Nampak tu nga acahduri ngadi lopi la yang ngau biar mereka seh dua orang yai dua orang ngau tak heraji lebe di bangku ngau tika ne sure bangsa miobo. Nampak lihat juga balai suro tiang ne dia usah seni ni ama liuwe cek sura mesibu pemun lenlen biasa. Sesane, pada le, puman lele, biasa sesane. Puman lele, mabiau buhua tengchan diha tengchan esro, taniari mabuahula, taniari buaro, kueja, bija, tidak mungkin kita ambono. Nada cakap balai esro, balai biau putu zin sura,
ဘလောက်စိတ်ကောင်းရှိတယ်ပဲပြောပြောတခါတလေမှားတာလုံမိတယ်မှားတာပြောမိတာမရှိဘူးလားမရှိပါဘူးကိုကတငယ်ချင်းအပေါင်းအသင်းတွေအတူနေတာဆိုတော့ဒီကောင်ကသူမြပစ္စည်းလစ်လာတာကွာမင်းဒီလိုမလစ်နဲ့ဟုတ်လားဒါမင်းပါလေကာယဒုစရိုက်ဖြစ်တယ်ဒီလိုပြောရမယ့်အစားတခါတည်းဘေးပတ်ဝန်းကျင်ကိုပြောချလိုက်မယ်ဆိုလို့ရှိရင်ကိုပေါင်းနေတဲ့တငယ်ချင်းဘာဖြစ်သွားမလဲနာမည်ပြက်သွားလို့ဘဝရက်တီလို့ရပါအောင်မလားမရတော့ဘူးအဲ့လိုမှားတဲ့အခါမျိုးတွေမှာလည်းပဲတူတူတိတ်တိတ်တူတူတိတ်တိတ်ငယ်ချင်းချင်းပြောဆိုဆုံးမပြီးတော့သူ့အပြစ်ကိုမလုပ်ထားမလဲလျှို့ဝဲထားနိုင်ရမယ်အေးငါဘာလို့မှတော့မပြောဘူးကွာမင်းလှုပ်တာကကာယဒုစရိုက်လို့ခေါ်တယ်မင်းလှုပ်တာကဝစီဒုစရိုက်လို့ခေါ်တယ်လို့ဒီလိုမျိုးပြောနိုင်တဲ့ပုံကိုသူများအပြစ်ကိုငယ်ချင်းရဲ့အပြစ်ကိုမလုပ်တယ်မလဲထိမ့်သိမ့်ထားနိုင်တဲ့စောင့်ရှောက်ထားနိုင်တဲ့ပုံကိုမျိုးလည်းဖြစ်ရမယ်နောက်နံပါတ်3ကနံပါတ်6ကဘာလဲဆိုတော့ပြဿနာအခက်အခဲအန္တရာယ်အကြတဲ့တွေနဲ့ကြုံတဲ့အခါမှာပြစ်မသွားတဲ့ပုဂ္ဂိုလ်မျိုးဒုက္ခဒုက္ခနိတဟအာယံတိဥပကိစ္ဆန္တိတိတဟရတဲ့ချမ်းသာစင်ရဲ့မကွဲတူမြပေါင်းတတ်မှာဘာလို့ခေါ်လဲဆိုတော့မိတ်ဆွေလို့ခေါ်တာအခက်အခဲတွေပြဿနာတွေအကြတဲ့တွေအန္တရာယ်နဲ့တွေ့ပြီဆိုရင်ပြစ်သွားပြီဆိုလို့ရှိရင်သူကမိတ်ဆွေမဟုတ်တော့ဘူးအဲ့လိုတွေ့တဲ့အခါမှာလဲကိုယ့်ဘက်ကမာမမတ်မတ်တေတူရှင်မကွာဆိုတဲ့ပုံစံမျိုးရက်တည်ရင်ပါတယ်လေမိတ်ဆွေပဲနောက်တစ်ချက်ဘာပြောသေးလဲဆိုတော့မြတ်စွာဘုရားကဘာလောက်ပဲကာယအာညာနာအာဝိရိယအားတွေနဲ့ကြိုးစားကြိုးစားဘောဂပြဿနာဆိုတာကတခါတလေမကြုံတတ်ဘူးလားရေဘေးကြောင့်လဲကြုံတတ်တယ်မီးဘေးကြောင့်လဲကြုံတတ်တယ်မင်းဘေးကြောင့်လဲပဲကြုံတတ်တယ်ဒီလိုကြုံလာတဲ့အခါနှိမ့်ချလာတဲ့အခါမရှိစင်းရဲဖြစ်လာတဲ့အခါမှာကိုယ်ကိုနှိမ့်ချဆက်ဆန္ဒမျိုးမလုပ်ဖဲနဲ့အရင်ကလိုပဲချစ်ချစ်ခင်ခင်ကျင်ကျင်နာနာမျက်မျက်တာတာနဲ့ဆက်ဆန်တဲ့ပုံကိုမျိုးလဲပဲဗါတယ်လေမိတ်ဆွေပဲကို့ပတ်ဝန်းကျင်မှာဘယ်နှစ်ယောက်လောက်ရှိရလို့စဉ်းစားမိလဲဟမ်တို့တကားတကမာရဲ့ပတ်ဝန်းကျင်မှာလေအဲ့လိုမိတ်ဆွေကောင်းဘယ်နှစ်ယောက်လောက်ရလဲအများကြီးလားဘလောက်နေတာတော့လက်ချိုးရည်လို့ရလားတယောက်ကို၄-၅ယောက်လောက်မရှိဘူးလားရှိတယ်မဆိုးဘူးเนาะအဲ့ဆိုရက်တီလို့ရတယ်မရှိဘူးဆိုတော့ရက်တီလို့မရနိုင်တော့ဘူးဂရိတွေးခေါ်ပညာရှင်ဆိုကရတီဆိုတာရှိရဲ့ကြားဘူးလားနာမည်အရန်ကြီးရဲ့လေနာမည်အရန်ကြီးတယ်ကြော်ကြားတယ်ဆိုရင်လောကတဘာဝအိမ်နေတိုက်တွေအကြီးတွေမဆောက်ဘူးလားတလုံးနဲ့လားဘယ်နှလုံးလောက်လဲသူတည်တနာပြူထားရတယ်เนาะတော့တောင်းလို့လားမသိဘူးကဲထားပါတော့အဲ့လိုနာမည်ကျော်တွေနာမည်ကြီးတွေဆိုရင်ဟိုနာတလုံးဒီနာတလုံးဆောက်တတ်ပြီမယ်အဲ့ဆိုဂရိတီကသူအိမ်ဆောက်တဲ့အခါမှာတည်တည်ကျင်းကျင်းငယ်လေးပဲဆောက်တာတဲ့ဘာလေးပဲဆောက်လဲတည်တည်ကျင်းကျင်းငယ်ငယ်လေးဆောက်တော့ဂုံဒရတ်နဲ့လောကအမြင်နဲ့ကြည့်ရင်ဂုံဒရတ်နဲ့လိုက်ရလားမလိုက်တော့ဘာဖြစ်လဲဆိုတော့ပတ်ဝန်းကျင်ကပြောကြပြီပွာဒီလူနဲ့တွေးခေါ်ပညာရှင်ကြီးအဖြစ်နဲ့နာမည်တွေကြီးအသိမိတ်ဆွေတွေများပြီးတော့ဘယ်နဲ့အိမ်ဆောက်တော့သေးသေးလေးတော်တော်ကတိကတတ်နိုင်တဲ့လူဟိုလူကပြောဒီလူကပြောကြတော့သူ့နားရောက်လာ哦သူ့နားရောက်လာတဲ့အခါ तू ကဘာပြန်ပြောတယ်မှတ်တော့သူ့အိမ်ကိုတဲ့မိတ်ဆွေစစ်မိတ်ဆွေမှန်မိတ်ဆွေကောင်းနေလာမယ်ဆိုရင်တော့တဲလောက်ခိုလောက်ပါတယ်တဲ့သူ့အိမ်ကိုဘသူတွေလာရင်လဲအေးမိတ်ဆွေစစ်မိတ်ဆွေမှန်မိတ်ဆွေကောင်းနေလာမယ်ဆိုရင်တော့ဘာလို့ဆိုလိုတာလဲမရှိတာတော့မဟုတ်ပါဘူးเนาะတော်တော်နေတယ်မနေဘူးလားနေပါတယ်တော်တော်နေတယ်တကယ်တော့မိတ်ဆွေစစ်မိတ်ဆွေမှန်မိတ်ဆွေကောင်းဆိုတာမရှိရင်ဘဝရက်တည်ဖို့လွယ်ရဲ့လားလွယ်ပါဘူးမလွယ်ဘူးရအောင်ကိုဘာလုပ်ရမလဲရှာရမယ်ရအောင်ဘာလုပ်ရမလဲဥပ္ပတ္ထသုတ်ဆိုတာရှိတယ်ဥစဉ်ပါဠိတော်မှာဥပ္ပတ္ထသုတ်တဲ့ဥပ္ပတ္တုတ်မှာရှင်အာနန္ဒာကဘလို့စဉ်းစားမိလဲဆိုငါတို့သိက္ကံကောင်းတာပဲတဲ့မြတ်စွာဘုရားဒီဟုသောမိတ်ဆွေကောင်းတယောက်ရလိုက်တာဟာငါတို့မြတ်သောအကျင့်ကိုကျင့်ဖို့အတွက်တဝက်လောက်ကျင့်စရာမလိုဘဲနဲ့ကိစ္စပြီးနေပြီတဲ့ဒုက္ခခတ်သိင်းကလွတ်ဖို့အတွက်တဝက်လောက်ဟာမကျင့်ရဘဲနဲ့အလိုလိုလွတ်မြောက်ပြီးသားဖြစ်နေပြီမြတ်စွာဘုရားနဲ့တွေ့ရတာဒုက္ခ50ရာခိုင်နှုန်းတော့ယော့သွားသလိုမြတ်သောအကျင့်ကိုလည်း50ရာခိုင်နှုန်းတော့ငါကျင့်ပြီးသားဖြစ်သွားပြီစဉ်းစားပြီးတော့ပျော်နေပျော်မှာပေါ့တမ္မာသင်္ကပ္ပဂောစရာ
高拿我见米的卡嘛，哎，见是里呢，多把骗你嘞，表了。高拿我见米的卡叫做度秒，我们表也是啊，江西啦。阔步大步，路也不见他，度秒表也啦。我表也有，现在哪了？高拿里见米的卡叫做表秒，表秒呢不喏？咦，我见多少多好的。那培养我多少机会嘛？呗，说没啥培养，特别多生产米的培养。嘿，比如生产米的喽，表达毛，特别多没啥培养，地户多没刚水刚呢，最厉害的。特别多面多一见我见不着，我是牙开龙老，一路了见米的撇多的培养。都看看的我路苗铺，都看看的我白家铺，啊，这个嘞，我是牙开龙老，特别多把撇的嘞，为啥比你伟大？骗你喂，你办我都我去老多，培养呢对啦呢，要比他骗你喂，是不？没啥别啊。嘿，阿奶奶，哎，路么对呢挂嘞？我培养的好多，没讲水讲呢对呀啦，没牙开弄阿比 100% 阿比，没面都见我见比他骗多的路，都看看的我那边，路比他骗多的。变现在之类的。培养没不无所言，高那老马高就亚索拉里头，你不骗人的啦？没骗无所言，没高那老马高就亚索言，都咩的？得嘛呗，都咩必须嘞？没懂的呀，有嘛呗？第六咩骗多少位所言？现在几步？咩都一件两三张，要把握没啦？都个肯定啊，六步一转，年年里嘛炒股骗把没啦？都看得嘛呗，把骗嘛嘞，我来试下，来你都嘛呗，哎哟，没水缸，说来，因为在嘛个把骗嘞，都阿爸嘞，大比没路，路的爸爸个，刚在里，变把啊刚在里，路刚在里，必须啊刚在里，好啦，没有嘞妹妹，姑姑来爱人呢，真的啦，姑姑来我爱老刚的啦，说啦，没现在没家啦，咩嘞，现在没家啦。阿弥阿祖婆，没生产米家务，满几户了？满那呀，路的要拉不着，满高用的比了，把路的嘞？阿比安路吗？阿比安路拉不啊？也没几户了？咦，乌镇拉走你嘛？路多少钱呢？哈？好的，满高用的，把骗么嘞？满那呀，路拉不了。มันลาวูตัวจีเร่ปกัวบาเพี้ยมาเลยลาวูไอ้ยี่จีดีเลยไอ้เด้อป้าวิญญาณมางาแต่ไงเจ้าเขาไม่ชิวงาไม่สวยเขาไม่ชิวสวยงาไอ้ที่ไม่สวยเขาเนี่ยแต่ให้ลาลูกเปลี่ยนไปเด้อบาลูกมันเลยเส้นสามเลยไม่สวยเขาไม่สวยเมียดีมาสีเดนเนี่ยเองงาลักษณะดีงาแต่ไงเจ้าบอกงาบางเดนบอกงามาสีลาลูกเปลี่ยนไปเด้อเส้นสามเลยแต่ยาแต่จีเว่บาเวเลยแต่ข้าเรื่อยๆลุยอะก้องซาวเว่ยมีอะไรเนี่ยโอ้ฮาเลอาเมียดีฮาเลอาเมียโลกอะไรมันก้าวว่าบาดายเว่ยมาเลยโอ้เพียเลอาเมียดีเพียเลอาเมียโอ้เพียตะโกจีดลุลุดีเพียมีกวนดลุลุโอ้เพียจะมาเอกองดลุลุดีเพียไข่ดลุลุไม่ใช่หรออะกงลงว่าเราไอเพียดิอาลงว่าบาดีจีเดียเว่ยเลยชาววะเสนุโรจีเดียเว่ยดาดูเสรีธรรมะเสรีอดีตาเสรีปริบกะเสรีเสรีเลี้ยงจุขุนพิวกันได้แค่มาเบเพียกะเบเพียเร่เบเสรีเอเบเสรีดิลูตะโกจีเร่ได้ดีมยาวเดลูฮ้อแก่ละตุยบูละตุยบูเตียเล่ดีได้ไหมมุกโกกะก้าวนรุลูมหาศีอะก้าวนรุลูอะไรมีดีไหมเชื่อหูละพงีดอพงีเล่ดีได้ไหมแต่เกเรนจารอเพียเตียดังไงเรนามยาดูมาโลกามาแต่เกเรสิเกเรพยาสุราตะเกบ่วงเเละได้แม้ดุมะต่วยเกอูมะเมียนเกอูมะพู้เกอูบ้าจองเลยตะเกไม่ศีลุมะต่วยย่าดาหม่อกูตะเกศีบาเล่เนมะต่วยย่าดาปะดุญญั่นโลเลปุญญั่นโลปุญญั่นโลเมษาพยาป่วนปิ๊ด45วาบัดลงไอ่นี่ดล่ะเอ้งะยะเสียญานเล่ไม่ศีดอกูเปเสียกิเลสตาเล่ไม่ศีอูเอซีเวกว่าซุบิ๊ดไอ่นี่เหรอล่ะไอ่นี่เดเปียหม่อกูนี่มะนาญามะอาบาริเล่เนเลเอลอกีเตียรี่ฮ้อนี่ล่ะดุรุดิหนาแก่อ่ะล่ะหนาแก่ครับบ่าวรู้แหละมะตันรู้บ่าวรู้แหละมะตันนี่รู้ตันเมษอพยาฮ้อเลยมะตันนี่ตุน้ายောက်နေတဲ့ပုဂ္ဂိုလ်တောင်မှာညံမရင်နေရင်မဟုတ်ဘူးဒီတိုင်းပြစ်ထားရတာเมษอพยาတန်ဃာတွေเมษอพยาအစောပိုင်းစပြီးတော့သာသနာပြုတော့တန်ဃာတွေပိစဝဂီကစပြီးတော့ဗောနော်အကုန်လုံးကဘာတွေကြီးတယ်ပဲလေအ
အရိယာတွေကြီးတယ်ပဲရိုးရိုးတော့မဟုတ်ဘူးအော်တိုဖုန်ကြီးတွေเนาะအဲ့ဒီဘေကူခေါ်လိုက်တာ ਨੇ တပည့်ပရိခေယအစုံရထားတယ်ဖုန်ကြီးတွေနင်းနေမဟုတ်ဘူးဘုရားသာသနာမှာအစောပိုင်းကအကုန်လုံးတော့ကအဲ့လိုဖုန်ကြီးတွေအဲ့လိုတန်ဃာတွေကြီးတယ်ပဲရှိတယ်เนาะကိလေသာကိုခွဲဖြတ်ပြီးသားတွေကိလေသာပယ်ဖြတ်ပြီးသားတွေကြီးတယ်ပဲဖုန်နေအဲ့ဒီဖုန်ကြီးတွေအဲ့လောက်ပေါ်နေတော့ကဒုလူတွေမဖူးခဲ့ရတာဘာဖြစ်လဲဒုနဲ့မတန်လို့အခုချိန်မှာသမှုတိတန်ကသမှုထားတာဒီလိုနေဒီလိုထိုင်ဒီလိုဝက်ဒီလိုစားဒီအလုပ်တွေလုပ်နေရင်ဘုံကြီးပဲလို့သမှုထားတာကိုယ်နဲ့တန်ရာတန်ရာကိုဆင်ခြင်များနေမယ်ဆိုရင်ဒီဘဝလေးအလကားဟတ်တဲ့ဆုံးသွားမယ်ကိုယ်နဲ့တန်ရာတန်ရာကိုလက်ခံပြီးတော့ဘာလုပ်ရမလဲဒါနတိလာဘာဝနာမြတ်သောအကျင့်တွေကျင့်နိုင်အောင်ဘာလုပ်ရမလဲစူးစမ်းရမယ်အဲ့လိုစူးစမ်းနိုင်မှဘာဖြစ်မှာလဲကောင်းကျိုးရမှာကဲထားပါတော့အခုပြောတဲ့အထက်မှာဗါတယ်လေမိကောင်းပဲရှိသေးတယ်ဗါပဲရှိသေးလဲမိကောင်းနောက်တစ်ခုကဗါတယ်လေနောက်တစ်ခုကကောင်းစွာဆရာအေးကောင်းစွာလေးထည့်အောင်ဗါလေးထည့်အောင်မလဲကောင်းစွာဆရာတရားနာဆိုတဲ့နေရာမှာကောင်းစွာမထည့်ရင်တိတ်ပြီးတော့အတိတ်ပဲမရှိဘူးမြတ်စွာဘုရားဟောခဲ့တဲ့မှာလည်းပဲတာတုကံကောင်းစွာတုနောထမနတိကရောထတုနာထနာကြကုန်တော့နားလဲအောင်လောက်ကြရတယ်မနတိကရောထနှလုံးသွင်းကြကုန်လို့ဆင်ခြင်ကစဉ်းစားကြဆင်ခြင်ကြပွားများကြလို့ဒီလိုမျိုးပြောတာပေါ့เนาะတရားအဲ့လိုမဟုတ်ဘဲနဲ့တရားနာတယ်ဆိုတဲ့ပုံစံမျိုးတာမန်လောက်ဆိုရင်အကျိုးမထူအကျိုးထူရဲ့လားပြစ်ထောက်ဖို့မဖြစ်စေရဘူးအနှစ်ကောက်ဖို့ဖြစ်စေရမယ်ပါတယ်လေအနှစ်ကောက်ဖို့ဖြစ်စေရအေးဟိုဘုန်းကြီးကတော့ဟောသွားတာအတန်ကဘယ်လိုယုတ်ကဘယ်လိုဟောသွားတဲ့တရားကဘယ်ညာဒီလိုမျိုးအပြစ်ထောက်တာမျိုးလဲမဖြစ်เสียဘူးအနှစ်သာရအနေနဲ့ဘာတွေနီးယူရမလဲဘာတွေအတုယူရမလဲဒါနကိုဘယ်လိုလောက်ရမှာလဲသီလကိုဘယ်လိုစောက်တည်ရမှာလဲတမထကဘယ်လိုလဲဝိပဿနာကဘယ်လိုလဲเนาะဘယ်ပြောသွားတဲ့ဘယ်ဆရာတော်တွေရဲ့နီးဥပမာတွေတို့တွေလိုက်နာကျင့်သုံးရမှာလဲစသည်အားဖြင့်အနှစ်သာရလေးတွေကောက်ကောက်ယူတတ်အောင်ဘာလုပ်ရမလဲတရားနာရမယ်နောက်တစ်ချက်ကမတော်နာမနာဘူးတော်နာနာရတယ်ပါတယ်လေဘာပြောရလဲမတော်နာမနာဟုတော်နာနာရတယ်ဆိုတာကအသက်ကလေးကလည်းကြီးလာအသက်ကလေးကလည်းကြီးလာတော့ကိုသားသမီးတွေဆွေမျိုးသားချင်းအပေါင်းအသင်းတိုင်ဝိုင်းနေနဲ့အခြားဟာတွေလှုပ်လို့ကတိတ်ပြီးတော့မတော်တော့ဘူးမတော်ရတဲ့အခါကျတော့အေးလေတရားစခန်းလဲနေတာပဲငါသွားလိုက်ဦးမှာပဲတရားပွဲလဲရှိတာပဲငါသွားလိုက်ဦးမှာပဲမတော်လို့လာတာတကယ်ကိုနဲ့တရားနဲ့တန်နေလှုပ်တဲ့နေလို့ထင်လို့လာတာမဟုတ်တဲ့အခါကျတော့တရားပွဲတွေရောက်တဲ့အခါကျတော့တရားကိုကောင်းကောင်းနာတယ်နှလုံးသွင်းတယ်ဆိုတဲ့ပုံစံရောက်သေးလားမရောက်ပါဘူးမရောက်တော့သူကဘာဖြစ်တာလဲအိမ်မနေလို့မတော်လို့ဘာဖြစ်တာလဲတရားပွဲကိုလာတာเนาะဩငါတငယ်ချင်းကသွားတယ်ငါမသွားရင်မတော်ဘူးတကယ်တရားနာခြင်းလို့ဟုတ်ရဲ့လားမဟုတ်ဘူးဘာဖြစ်လဲမတော်လို့အေးငါသားသမီးတွေကလည်းပြောနေလာပြီအမေကိုတရားကိုလှုပ်အိမ်လဲပါလှုပ်မှလည်းရှိတာမဟုတ်ဘူးစနေတနေ့ကနေသူတို့ကလည်းကောင်းကောင်းနားကျင်တာမိပါတယ်မရှိရင်အေးဆေးပဲပေါ့နော်အဲ့အဲ့ပုံစံမျိုးနဲ့သူတို့ကလည်းအဲ့လိုသွားကြည့်ချင်းအေးငါမှလည်းကဲမတော်ပါဘူးလေဆိုလာလာတော့မတော်တာလောက်ပဲအာယုံပြုလာတဲ့အခါကျတော့တရားပွဲရောက်တော့ဟောအဲ့ဒီပုဂ္ဂိုလ်ကတာတုကံသူနာထဆိုတဲ့ပုံစံမျိုးကောင်းကောင်းနားတဲ့နားလေအောင်နားတဲ့သဘောမျိုးဖြစ်ပါမလားမနတိကရောထဆိုတဲ့နှလုံးသွင်းစဉ်းစားဆင်ခြင်တဲ့အဆင့်ကိုရောက်ပါမလားမရောက်တော့ဘူးအဲ့လိုမရောက်ဘူးဆိုရင်တရားနာရတာဘာဝနာဖြစ်မလားဘဝနာဖြစ်မလားဘဝနာဘုန်းကြီးရည်စရာလေးပြောရည်လိုက်ဒေါသဖြစ်စရာလေးပြောရင်ဖြစ်လိုက်ဟိုဘက်လှဲလိုက်ဒီဘက်လှဲလိုက်ဖုံးလေးကောက်လုပ်လိုက်ခြေသေးလေးခွာလိုက်နဲ့မျိုးစုံဒီလိုမျိုးဖြစ်နေမှာတကယ်တမ်းတော်နာနာရမယ်ဆိုတာအိုးငါစီးပွားရေးလူမှုရေးအိမ်တော်ရေးစတာတွေကာယအညာနာအရှိသလောက်ငါလှုပ်ဆောင်ပြီးပြီငါတန်တရားအတွက်လည်းပဲငါစူးစမ်းအောင်မယ်လှုပ်ဆောင်အောင်မယ်ငါဒါနာအားတွေဖြည့်ဖို့လိုသေးတယ်ဟဲ့သီလအားတွေဖြည့်ဖို့လိုသေးတယ်တမထဝိပဿနာဘာဝနာအားတွေဖြည့်ဖို့လိုသေးတယ်ငါဒါလှုပ်မှကိုတော်မယ်ဆိုတဲ့အတိမျိုးနဲ့လာရင်တော့တရားကိုတန်မိုးထားလာတာဖြစ်ချင်းကြောင့်စူးစူးဆိုင်ဆိုင်နားလည်အောင်ဝန်းနားမထောင်ဘူးလားနားထောင်ပါဗျာဒီစတရားတော်ကိုပြန်ပြီးတော့စဉ်းစားဆင်ခြင်ပွားများတဲ့အဆင့်ကိုရောမရောက်နိုင်ဘူးလားရှောင်းနိုင်ပါတယ်ဒါကြောင့်မလို့ဘလို့နာရမှာလဲမတော်နာမနာနဲ့တော်နာနာတဲ့အခုဒီပြိဿကတော့ဘလို့နာကြရလဲတငယ်ချင်းနေအာနာလို့လာတဲ့လူမပါ
တကမကြီးကအတင်းခေါ်လို့လာတဲ့လူမပါဘူးမဟုတ်လားမပါပါဘူးเนาะဖျက်လက်ထက်ကဖျက်လက်ထက်ပင်စဥပဒကဝတ္ထုဆိုတာရှိတယ်เนาะဘုရားဆောဘုရားစီလာပြီးတော့တရားလာနာတာကပင်စဆိုတော့ဘယ်နှစ်ယောက်လဲ5ယောက်ဥပဒကဆိုတော့ဒကာတွေကြီးတယ်ပဲဒကမတွေမပါဘူးခုခေတ်ကတော့များသောအားဖြင့်တရားနာဒကမတွေများတယ်ဒကာကတော်တော်ခေါ်ရတာနော်ကထာအိုက်ခေကဘသူလဲလေတကားကိုဘယ်နှစ်ယောက်လဲ5ယောက်လာတယ်မြတ်စွာဘုရားတို့မြည်ဒီမှာတယောက်ထဲလာလာပိတ်သက်တောင်းထောင်းတောင်းမဲ့ချီရှင်သေးတို့ထုံနှလုံးမူပြီးတော့တရားတော်ကိုဘယ်တော့မှတင်ဟော်တယ်ရှော့ဟော်တယ်ဆိုတဲ့ပုံစံမျိုးမရှိဘူးမက်ဖို့နိဗ္ဗာန်ရောက်အောင်သစ္စာ၄ပါးကိုသိအောင်ဘာဖြစ်တာလဲဟောတာပဲအဲ့တော့ဟောမြတ်စွာဘုရားကတော့ဒါနကထာတွေသီလကထာတွေသက်ကကထာတွေမက်ကကထာတွေဟောနေရှင်အနန္ဒကလည်းမြတ်စွာဘုရားနားလေးမှာဘာဖြစ်လဲဓမ္မကဗန္နာဂါရိကစုကိုတောင်းပြီးတော့တရားတွေကိုဘာလုပ်နေလဲ record လုပ်နေတာဘာလုပ်နေ record လုပ်နေတာမြတ်စွာဘုရားကိုရက်ကလေးခတ်ပြီးတော့မြတ်စွာဘုရားဘာဟောလဲဆိုတာကို record လုပ်နေလုပ်နေတရားနာပြည့်သက်ကြည့်လိုက်တော့၅ယောက်ကဘာလုပ်နေလဲဆိုတော့တယောက်ကငိုက်နေတယောက်ကဘာလုပ်နေငိုက်နေတယ်အော်ဒီယောက်ကငိုက်တယ်ဟိုဘက်တယောက်များဘာလုပ်နေလဲကြည့်လိုက်တော့မြေကြီးကိုလက်နဲ့ချက်နေဘာလုပ်နေအာဟိုတယောက်ကလည်းမစွန်သေးဘူးဟိုဘက်တယောက်ကြည့်ရောဘာလုပ်နေလဲဆိုတော့အနာရီရဲ့မြက်ဟိုသစ်ပင်သေးသေးလေးကိုတခါလဲကိုင်းပြီးတော့လှုပ်လာဘာလုပ်နေလဲအေးသစ်ပင်သေးသေးလေးကိုကိုင်းပြီးတော့လှုပ်လာ9ယောက်ရှိတဲ့ဥစ္စာ3ယောက်ကတော့ဒီလိုကဲနောက်တယောက်ကြည့်လိုက်စမ်းနောက်တယောက်ဘာလုပ်နေဆိုတော့ခေါင်းကြီးမော့ပြီးတော့ကောင်းငင်ကိုမျက်လုံးကြောင်တောင်နဲ့ကြည့်ပြီးတော့စဉ်းစားနေတယ်စဉ်းစားနေ4ယောက်ကအဲ့လိုဖြစ်တော့ကဲနောက်တယောက်ကြည့်လိုက်တော့နောက်တယောက်ကတကယ့်ကိုတီတီငိမ့်ငိမ့်အိန္ဒိရရရစူးစူးဆိုင်ဆိုင်နဲ့မြတ်စွာဘုရားရဲ့တရားတော်ကိုအာယုံပြုပြီးနာနေတာတယောက်ထဲတယ်နဲ့ဘယ်နှစ်ယောက်လဲတရားကိုတရားနဲ့တူအောင်နာတာတရားကိုဘာဝနာဖြစ်အောင်လုပ်နေတာ9ယောက်မှာဘယ်နှစ်ယောက်ပဲရှိလဲဘုသူခက်ကလည်းဟောတဲ့ပုဂ္ဂိုလ်ကဘသူလဲမြတ်စွာဘုရားအခုဒီပွဲကတော့အဲ့ဒီတဲ့အများကြီးတာမယ်ထင်တယ်တာဘူးလားတာတယ်နော်တရားနဲ့ကဲထားပါတော့အဲ့လိုဖြစ်တဲ့အခါကျတော့ရှင်အာနန္ဒာကမကြည်နပ်ဘူးပြောတော့လူပြောရင်တော့မကြည်နပ်ဘူးဘုရားကတော့ဘုရားပြအောင်ကျင့်လာတာလေလေးသိန်းချင်းနဲ့ကဘာတသိန်းဟောလဲရတာလည်းပဲတခါတဲ့လူတွေထောင်ထောင်ချီနေသလိုပဲသူ့မယ်ဒါနကထာသီတာကထာမသက်ကကထာမကကထာတိတိုင်းတိုင်းဝင်းဝင်းနဲ့နားလေအောင်ဟောဘယ်နဲ့လူလေး9ယောက်ရှိတာတယောက်ပဲနားတယ်ကြံတဲ့ပုံကိုယ်တွေကမနာဘူးမြတ်စွာဘုရားပဲလို့ဖြစ်တာလေစသည်အပြင်မြတ်စွာဘုရားမေးယူရတဲ့အဆင့်အထိအဲ့ဒီဇလံဟောလို့ရှိရင်ဆုံးမှာမဟုတ်ဘူးထားလိုက်တော့အဲ့လိုဖြစ်တယ်ပေါ့နော်တကယ်တော့လူတွေဟာလူမွေးစည်းဝါးရေးအိမ်ဆောင်ရေးတနည်းအားဖြင့်လောဘဒေါသမောဟဥစည်းတဲ့ကာယကံဝစီကံမနောကံတွေဘက်မှာပဲကျင်လည်နေတဲ့အထုံဝါဒနာအလိလာတွေကများလာတဲ့အခါကျတော့ဖျားတရားနဲ့ပတ်သက်ပြီးတော့စိတ်ထဲမှာမပျော်နိုင်ကြဘူးပျော်နိုင်ကြလားပျော်နိုင်ပါဘူးတကယ်တမ်းမြတ်စွာဘုရားဟောတာကဘာဝနာဖိရတာဟွန်တုတရားနဲ့ပျော်နိုင်အောင်ဘာလုပ်ရမလဲစူးစမ်းရမယ်ဘာနဲ့ပျော်နိုင်အောင်လဲအဲ့ဒီလိုတရားနဲ့ပျော်နိုင်အောင်ကြိုးစားမှတရားကိုတရားနဲ့တူအောင်နာမှသာလဲတရားနာခြင်းအကျိုးဆိုတာလဲနဲတာတော့မဟုတ်ဘူးမကြားဘူးတာတွေကြားတယ်နောက်ပြီးတော့ကြားဘူးတာတွေပို့ပြီးတော့ရှင်းရှင်းလင်းလင်းသိလာတယ်တရားတော်ရဲ့အပေါ်မှာတန်တရားတွေပျောက်လာတယ်အယူအဆတွေပို့ပြီးတော့မှန်ကန်တည့်မှန်လာတယ်စိတ်တည်တည်ငြိမ်ငြိမ်အေးအေးချမ်းချမ်းလည်းပဲဖြစ်မသွားဘူးလားโอ้เตียรတော့ရဲ့အပေါ်မှာပဲစူးစူးဆိုက်ဆိုက်နားလိုက်တဲ့အခါစမှာစိတ်ကကြည်လင်းပြီးတော့သွားတယ်မသွားဘူးလားသွားတယ်အဲအဲ့ဒီတည်းပို့ပြီးတော့လေတမာဒီအားကောင်းမယ်ဆိုရင်ကြားလိုက်တဲ့အတန်လေးတွေเนาะပေါ်လာပုံလေးတွေပြတ်သွားပုံလေးတွေအထိများအာယုံစိုက်နိုင်မယ်ဆိုလို့ရှိရင်အဲ့ဒီတရားနာနေုံမဲ့အလုတ်လုတ်ပြီးတော့တမက်တဖို့ရမသွားနိုင်ဘူးလားရနိုင်တယ်တရားနာတဲ့အကျိုးကနည်းလားနည်းပါဘူးမနည်းဘူးအဲ့ဒီလိုတရားကိုတရားနဲ့တူအောင်နာမယ်ဆိုလို့ရှိရင်မကောင်းတာတွေရောလှုပ်ဖြစ်ပါမလားလှုပ်ဖြစ်ပါဘူးမကောင်းတာတွေရောပြောဖြစ်ပါမလားပြောဖြစ်ပါဘူးမကောင်းတာတွေရောစံစီစဉ်းစားစိတ်ကူးဖို့ပေါ်လာပါအောင်မလားပေါ်လာပါအောင်အဲ့ဒါဆိုအပြစ်ဖြစ်ပါအောင်မလားဖြစ်ပါဘူးမဖြစ်တော့ဘူးအင်္ဂါဘယ်နှချက်လဲဘယ်နှသုံးချက်လဲမစိတ်ကောင်းထားရမယ်မိကောင်းရှာမယ်တရားကိုကောင်းကောင်းနာရမယ်တပည့်တော်တို့ဗျာစိတ်ကောင်းလဲမွေးပါတယ်ဗျာเนาะ
没水缸里来洗白皮啊，大马路呢，表嘞，花马路呢，表嘞，地路么表呢，来表嘞，地路么呢来表嘞，表嘞，努力来洗白皮啊。这呀，说来嘞呗，大马，你给我忙的忙呀个，山里人接马里头，比如说拉比罗拿瓦的皮啊，大卫梅路，该个该别的路的路皮地拉呗皮啊，乌鸡个别嘞呗，路肯定表来地拉呗皮啊，马诺个别个嘞，比如大吉嘞呗，山上里拉呗皮啊，说的努力嘞呗，没洗奶木啦。Penali maro, penali maro, tinali mabe, no? Adi bokuri, adu apik kemu sura tabiro hotara, siwa dide, pale suro, pinya tadi mesi tadu apik tuwi, pale le? How de, no? Sekong le si de.等下，像我们嘞，大米嘞，不过嘞，来洗嘞，第二日嘞，拿地嘞，大米啊，别的啊，他看的嘞嘞，老米老米，你都没洗地嘞，所以不过嘞，啊对，啊里应该那吃呢，比如说，韭菜没水，啊别干奶呢，啊里应该那吃个巴里嘞，边伢呢，特地嘞，哎呦，边伢嘞，边伢说了包括嘞。边伢他的几条外公龙啊，哎呦，边伢把口没没得有成些子讲，边伢是了把我考了嘞，对，巴里巴达也得包的阿妈咯，边伢我包片包块路线，巴伢巴是了阿边阿片伢个地的，阿边阿片地的是了个修到苗族阿那边咯，成功比到地的得包苗，边伢是了巴片的嘞。大满地的路么好的，巴说那个阿边阿边路巴达边的，哎阿边阿边说那个特别的巴达边喏，修道苗种啊，成功不了，地的都不苗，巴路可嘞，边伢路可嘞，那比如边伢呢，巴达路，哎里的地家的，里那的这个龙的苦，西地的，但不是伢的，巴的嘞，但巴是那，是那个的伢路为地的呗，但我讲说。爸个阿边阿边，神那个地的，地的，哎呦，刚说阿边阿边地的，说了，修道苗族个成功懂得比较刚刚地的大部分苗族，八路标么嘞？但不是伢路标的，阿里边伢来呗，孤单了嘛，西点西太的，没西人阿边偏没西人，阿边没偏不。那啥变化大嘞？马哈的地巴塔那都出来加布了。阿公龙啊，有几日记得底下台那布谷的记得呗？是地大不咯？哎，这地巴塔那都嘛，阿班里班快他嘞，阿那班那班耶，伊里亚巴塔班耶，丹巴森亚班耶，那比罗达杜门的地卡拉班耶，说里班快他的嘛？丹巴森亚班嘛，那啥变化个？丹巴森亚底下里巴出来好他嘞？哎，底下里巴那边要奥提奥少奶奶底下话呗？大妹，今天阿比干木说了些，白露表阿们来说咯。那么的，达塔哈丹巴赞尼说了，阿就是没事，是是未完毕咯。阿就是嘛，表家、叔家、老家、干家阿们的，你说别个，巴得嘞？阿就是没事，是是未完毕咯。阿就是嘛，达嘞，表家、叔家、老家、干家，现在谁顾家阿们的？哎呦，老家的娃娃阿偏啊，阿就是嘛表啦，阿就是嘛老啦，阿就是嘛生啥啦好诶啦。好你们说，这屋里要钱嘞呗？这你睇这你，都得到嘛撇得路，这老家弄嘞呗？把撇到嘞？都得到嘛不？哎呦，表钱啊，表家啦，老钱啊，老家弄么路，把撇到嘞？没都得到。阿就是嘛啦，表妹，阿就没事，没表屋，阿就是嘛啦，老妹，阿就没事，老婆说的，阿弟个那边，孤单呐嘛，把路阿们嘞，是阿们。第六说因，阿就是在表娃说话，老娃干阿罗嘛啦，说咯，没啥别，没好地屋的，脑袋骨特别的好的，大把呀，但不是伢的，把的嘞。大把呀，但不是伢说啦，阿就是多是把耶。姑娘，等到的啦，没等到乌拉苏拉嘞喂，现在比到等到嘛，表呀苏呀，老呀干呀没，没等到也，没表呀没苏呀，没老呀没干呀乌。阿就是吧耶，没等到啦，多表耶，阿别撇马啦，阿就撇马啦，阿别撇马啵。
ဖုန်ကြီးတပါဆဲကုမယ်ဆိုပါစို့ဆဲကုတာမကောင်းဘူးလားကောင်းပါတယ်သူများအသက်ကယ်တာမကောင်းဘူးလားကောင်းပါတယ်ဒါပေမဲ့ဖုန်ကြီးတပါဆဲကုတင်သလားမကုတင်ဘူးလားမကုတင်ပါဘူးခင်ဗျာမကုတင်ဘူးဖះဟောပြီးသားပဲနောက်ဒီမြင်ကိစ္စတယ်ဒီမိုကရေစီတို့ဘာလို့ကြောက်လျှောက်ပြောပေါ့နော်လူမျိုးရေးတွေစီးပွားရေးတွေအိမ်တော်ရေးတွေမရှိဘူးလားရှိတယ်အကျိုးရှိတယ်ဆိုတိုင်းဘုန်းကြီးတစ်ပါးအနေနဲ့ပြောတဲ့ရလားလှုပ်တဲ့ရလားမပြောတဲ့နဲ့မလှုပ်တဲ့နာတွေလှုပ်လိုက်ပြီဆိုရင်ဘာတွေဖြစ်လာမှာလဲအပြစ်တွေဖြစ်လာမှာဒါကတော့ဥစဉ်ကိုယ်တိုင်အတွက်ပြောတာပါတို့တက္ကရာကမတွေမှာလည်းပဲနော်အင်းရှင်မတရားအောင်နေနဲ့ဒီလိုမပြောတဲ့မဆိုတဲ့မလုပ်တဲ့မကင်ဘူးတင်မှုဆိုတာရှိသလိုအိမ်တော်ဦးစီးတရားအောင်နေနဲ့ဒီလိုမပြောတဲ့မဆိုတဲ့မလုပ်တဲ့မကင်တင်မှုဆိုတာတွေရောမရှိဘူးလားမိဘတရားအောင်နေနဲ့ဒီလိုမလုပ်တဲ့မှုမပြောတဲ့မှုဆိုတာရှိသလိုသားသမီးတရားအောင်နေနဲ့ဒီလိုမပြောတဲ့မလုပ်တဲ့မှုဆိုတာတွေလည်းမရှိဘူးလားအဲ့လိုမတင်တာတွေအကျိုးတော့ရှိပါရဲ့မတင်တာတွေကိုဘာလုပ်မလဲပြောလိုက်ဆိုလိုက်လုပ်လိုက်ကင်လိုက်မယ်ဆိုရင်ဘာဖြစ်လာမလဲအပြစ်ဖြစ်လာမှာပဲအဲ့တော့အရှင်မယားရဲ့အကျိုးရှိမရှိစီစစ်ဝေဖန်နောက်တစ်ခါကတင့်တော်မှုမတင့်တော်မှုစီစစ်ဝေဖန်ဝေဖန်ုံနဲ့ပြီးပြီလားဆိုတော့မြတ်စွာဘုရားမဟုတ်သေးဘူးတဲ့အကျိုးလဲရှိရမယ်တင့်လဲတင့်တော်ရမယ်နောက်တစ်ချက်ကဂောစရတံပဇင်ညဆိုတာကိုယ့်ရဲ့ပြောပိုင်ခွင့်နယ်လုတ်ပိုင်ခွင့်နယ်မှာရှိမရှိလဲပဲသိရမယ်တဲ့အကျိုးရှိတော့ရှိတယ်လုတ်ဖို့လဲပဲတင့်လဲတင့်တော်ပါတယ်ဒါပေမဲ့ကိုယ့်ရဲ့ပြောပိုင်ခွင့်နယ်လုတ်ပိုင်ခွင့်နယ်မှာမရှိတာကိုသွားပြီးတော့ပြောလိုက်ဆိုလိုက်လှုပ်လိုက်ကင်လိုက်မယ်ဆိုရင်အကျိုးဖြစ်မှာလားအပြစ်ဖြစ်မှာလားသိကြအဲ့ဒါပညာဘာညာလဲပညာအဲ့ဒါပညာရှိဖို့အင်မတန်မှကိုဘာဖြစ်တာလဲအရေးကြီးတာမရှိရင်အပြစ်ဖြစ်မယ်ရှိရင်အပြစ်ကင်းမယ်ဒီပုံစံမျိုးအဲ့တော့အကျိုးရှိမရှိစီစစ်ဝေဖန်တတ်တဲ့အတ္တိတရားတင့်တော်မှုရှိမရှိစီစစ်ဝေဖန်တတ်တဲ့အတ္တိတရားကိုယ့်ရဲ့ပြောပိုင်ခွင့်နဲ့လှုပ်ပိုင်ခွင့်နဲ့မှာရှိမရှိစီစစ်ဝေဖန်တတ်တဲ့အတ္တိတရားရှိတာကိုပညာရှိတယ်လို့ခေါ်တာအရှင်ဘုရားရဲ့အရှင်ဘုရားပြောတဲ့ပညာကလည်းများလာ ਈ လားဒီလိုလားဆိုရင်တပည့်တော်တို့ပြောမယ်ဟာလည်းမပြောဖြစ်ဘူးလှုပ်မယ်ဟာလည်းမလှုပ်ဖြစ်ဘူးဒီလိုဖြစ်နေမှာပေါ့အဲ့လိုဖြစ်နေရင်လည်းပဲရကျင်တာရဖို့မလွယ်မဖြစ်နိုင်တော့သလိုဖြစ်ချင်တာဖြစ်ဖို့လည်းပဲဖြစ်နိုင်မှာမလားဖြစ်နိုင်ပါဘူးဒါကြောင့်မလို့မြတ်စွာဘုရားကအတ္တံမောဟတံပဇိညာတဲ့မတွေ့လဲမတွေ့ဝေရဘူးတဲ့ဗါတဲ့လေမတွေ့ဝေရဘူးတဲ့ဟာအကျိုးမရှိမရှိစဉ်းစား၄၅၀ကျင်း၄၅၀ရက်တင့်တော့မတင့်တော့စဉ်းစား၄၅၀ရက်၄၅၀ကျင်းဟမ်ကို့လုတ်ပိုင်ခွင့်နဲ့ပြောပိုင်ခွင့်နဲ့ရှိမရှိစဉ်းစားစဉ်းစားတာနဲ့ပြောရမယ့်ဥစ္စာမပြောလုတ်ရမယ့်ဥစ္စာမလုတ်ဘူးဆိုရင်ဖြစ်ရမယ့်ဟာမဖြစ်တော့သလိုရရမယ့်ဥစ္စာလည်းရကြအကြောင်းရှိသေးလားမရှိတော့ဒါကြောင့်လို့မတွေ့ဝေရဘူးပြောရမယ့်စကားကိုပြောကိုပြောရမယ်လုတ်ရမယ့်အလုတ်ကိုလုတ်ကိုလောက်ရမယ်ဒါမှသာလေအပြစ်ကင်းကင်းနဲ့ဘာဖြစ်မှာလဲတိုးတက်နိုင်မှာအကျိုးရှိနိုင်မှာအဲ့တော့ပညာဘယ်နှမျိုးလဲ၄မျိုးအဲ့ဒီပညာနဲ့ပြည့်စုံလို့ရှင်လေဘာဖြစ်မလဲအပြစ်ကင်းနိုင်တယ်နောက်တစ်ချက်ကဘာလဲလေတတိနောက်တစ်ချက်ကဘာလဲလေတတိဗမာလိုပြန်ရင်ပမာလို့ပြန်ရင်တတိအောက်မိတယ်လို့လည်းပြန်တယ်ဟမ်ပြန်တယ်မဟုတ်လားဘာပဲလို့ပြန်လဲအောက်မိတယ်လို့ပြန်တယ်မမိဘူးလို့ပြန်တယ်အမှတ်ရတယ်လို့ပြန်တယ်ဟုတ်လားမဟုတ်လားစကလုံးကြီးရဲ့ဘာသာပြန်ဆိုမှုကလည်းခြုံငုံပြီးတော့မှန်ကန်တိကျဖို့အင်မတန်မှကိုဘာဖြစ်တာလဲခဲရင်တယ်တတိကိုတော်တော်များများတော့တတိလို့ပြောလိုက်ရင်မြန်မာစကားလို့ဖြစ်နေတော့တော်တော်များများစားတတိသွားတတိနေတတိထိုင်တတိမိတတိရေတတိနဲ့တတိနဲ့မတုံဘူးလားတုံပါဘူးတုံမယ်ဒါပေမဲ့မြတ်စွာဘုရားရဲ့ပါဠိတော်မှာလာတဲ့တနည်းအားဖြင့်ပညာတတိမရှိသသူအပြစ်ထူ ਈ ဆိုတဲ့စကားမှာလာတဲ့တတိဆိုတာဘာကိုပြောတာလဲဆိုတာသိဖို့တော့မလိုအပ်ဘူးလားလိုအပ်လားလိုအပ်တယ်အဲ့တော့တတိဆိုတာဘာကိုပြောတာလဲဆိုတော့ခုနပြောတဲ့အောင်းမေတယ်အမတ်ရတယ်ဆိုတဲ့ဇာကားမျိုးเนาะမမေ့ဘူးဆိုတဲ့ဇာကားမျိုးနဲ့စဉ်းစားမယ်ဆိုလို့ရှိရင်အိမ်ကိုမမေ့တာတတိလားချစ်တဲ့ခင်နဲ့တွေ့တာမြတ်နိုးတဲ့ပုံကိုယ်တွေကိုအမတ်ရနေတာတတိလားလို့ထင်စရာအကြောင်းရှိမသွားဘူးလားရှိပါဘူး၅ပါးအာယုံကာမဂုဏ်နဲ့ပတ်သက်ပြီးတော့ချစ်မြတ်ချစ်တဲ့ချစ်ရခင်ကမြတ်နိုးရမယ်ပစ္စည်းဥစ္စာအရာဝတ္ထုပုဂ္ဂိုလ်တ attva တွေနဲ့အောင်းမေ့ပြီးတော့
တတိယရာမျိုးအမှတ်ရရာမျိုးမမေ့ရာမျိုးကိုကာမဝိတက်လို့ပဲသုံးတာဘာလို့သုံးတာလဲဒါကြောင့်မလို့အိမ်ကိုတတိယလိုက်တာဆိုစိတ်ထဲမှာပျော်သလားညစ်သလားညစ်သွားတာအဲ့ဒါမြတ်စွာဘုရားသုံးတဲ့တတိအစစ်မဟုတ်ဘူးဘာကြီးလဲကာမဝိတက်ကြီးမင်းတော့ငါတသက်မမေ့ဘူးကွာဆိုတဲ့ပုံစံမျိုးမကြည်နဲ့လို့သူကိုညှင်းဆဲခြင်းလို့နှိပ်စက်ခြင်းလို့အမှတ်ရတာမျိုးကိုဘာလို့လဲဝိဟိန်တာဝိတက်သူကိုဖျက်ဆီးခြင်းလို့တတ်ခြင်းလို့တတိယတာမျိုးကိုဗျာပါတာဝိတက်ဒီလိုမျိုးသုံးတာအဲ့တော့အမှတ်ရတိုင်းအောင်းမေ့တိုင်းတတိလို့ပြောလို့ရမလားမရဘူးတခါလေးအဲ့စာပေတွေကိုကြည့်ပြီးတော့ဘာသာပြန်ရတဲ့နေရာမှာဆရာမပါရင်ဖြစ်ပါမလားဖြစ်ပါဘူးမဖြစ်ဘူးဥပမာတစ်ခုပြောပြမယ်။မွေးကနေကမျက်စိမမြင်တဲ့လူဘာသိလဲ။ကြီးမှမျက်စိမမြင်တဲ့လူကအတိုင်းအတာတစ်ခုတည်းမသိဘူးလား။သိပါပါဗျာ။အဲအဲ့ဒီနှစ်ယောက်နှုတ်ထမင်းစားနေ။နှုတ်ထမင်းဆိုတာဘာလဲလဲ။နွားနှုတ်နဲ့ထမင်းနဲ့ကြိုထားတာမဟုတ်လား။အရသာမချိုဘူးလား။မစိမ့်ဘူးလား။စိမ့်နေ။အဲ့နှစ်ယောက်အတူစားနေတော့တင်ငယ်ရင်းတယောက်ကပြောကွာနှုတ်ထမင်းချိုလဲချိုစိမ့်လဲစိမ့်တော်တော်ကောင်းတာပဲကွာ။ဘယ်လိုအယောင်လေးများရှိတယ်လဲမသိဘူးမွေးကနေကမြင်တဲ့လူကသိမှာမသိတာဟုတ်ဘယ်လိုအယောင်လေးများရှိတယ်လဲမသိဘူးအဲ့တော့ကြီးမှမျက်စိမမြင်တဲ့လူကမသိနိုင်ဘူးလားသိတယ်ပါသိတယ်လေသူကသိတော့ဟာကောင်နှုတ်တမင်းဆိုတာအဖြူกว่าတယ်နှုတ်တမင်းဆိုတာဘာလဲအဖြူกว่าဆိုမွေးကနေကမျက်စိမမြင်တဲ့ပုဂ္ဂိုလ်ကအဖြူရောသိပါမလားမသိပါဘူးခင်ဗျာဟာနေသမောင်မင်းပြောတဲ့အဖြူဆိုတာဘယ်လိုဟာတော့กว่าဆိုမင်းဟာအဖြူဆိုတာမင်းကလေဗျိုင်းကြီးလို့ပေါ့ကွာ။ဗျိုင်းကြီးလို့ပေါ့ကွာ။ဗျိုင်းကြီးပေါ့။ဗျိုင်းကြီးလို့သူကဗျိုင်းမြင်ဘူးလား။မမြင်ဘူးဘူး။အေးနေသားမအောင်မင်းပြောတဲ့ဗျိုင်းကြီးဆိုတာကရောဘယ်လိုဟာတော့ကွာလို့မေးတော့။ဟာပေးတယ်ပေးတယ်မစ်လက်ပေးတယ်။ဗျိုင်းကြီးဆိုတာလေဘင်းကကောက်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 နဲ့ဟဲ့ဒီလူကြီးကွာလို့ခဏသူ့လက်ကိုကင်ပြီးတော့ပြတော့မှမွေးကနေကမျက်စိမမြင်တဲ့လူကဘာဖြစ်ပြီလဲ။ကောက်ချက်ချတယ်အော်နှုတ်တမင်းဒုံတမင်းစားတော့လာချိုချိုစိမ့်စိမ့်နဲ့တကယ်တမ်းကြတော့ဟဲ့ဒီလိုလက်ကောက်ကြည့်ပါလားစားပြီးလေးလေးလာတဲ့အခါမှာဟိုခုနဘာသာပြန်တဲ့အခါမှာတိတိချာချာအတိအကျကြီးပြန်ဖို့တိဖို့ဆိုတာတိတ်ပြီးတော့မလွယ်ဘူးတကယ်တက်တိနားလေတဲ့ဆရာတွေစီချင်းကပ်ပြီးတော့သင်မှသာလဲမဖြစ်တာလေတိတာဆရာမလိုပါဘူးကွာဒီခေတ်အင်တာနက်တက်ဖက်လိုက်ရတာပဲစာအုပ်လေးဟိုနာဒီနာရောရှာဖက်လိုက်ရင်ရတာပဲဘယ်ဖုံးเจ้าမှသွားဆရာမလိုပါဘူးဆိုလို့အမှန်ကိုရောက်နိုင်မှာမလားမရောက်နိုင်ဘူးအဲ့တော့သာသနာနဲ့တွေ့ခိုက်ကြုံခိုက်ကလေးမှာကောင်းကျိုးရကျင်တယ်ဆိုရင်ဆရာသမားရှာပြီးတော့နိမ့်မှန်လမ်းမှန်ဖြစ်အောင်မလုပ်ရမလဲလိလာတင်ယူဖို့လိုအပ်တယ်တနည်းအားဖြင့်ဦးဇင်းတို့အခုတရားတွေဘလောက်ပဲဟောနေဟောနေကို့မှာဓက်ခံမပါဘူးအသိပညာဘုဒ္ဓတာအားနေနေတယ်ဆိုလို့ရှိရင်ဦးဇင်းတို့ပြောသလောက်ဟောသလောက်နားလည်နိုင်မှာမလားနားမလည်နိုင်ဘူးဟောတာပြောတာကတခြားသူကောက်ချက်ချတာကတခြားဆိုလို့ရှိရင်လမ်းမှန်ကိုရောက်ဖို့ဘယ်နည်းနဲ့မှမဖြစ်နိုင်ဘူးအဲ့တော့ဘုရားသာသနာနဲ့ကြုံခိုက်ကလေးမှာဘာလုပ်ရမလဲအသိပညာဘုဒ္ဓဘာသာရေးအသိပညာဘုဒ္ဓရအောင်ရှာကိုရှာကြရမယ်ဖရာတရားတန်ခါယရဏမြတ်သုံးပါးကိုကိုးကွယ်တဲ့နေရာမှာလည်းပဲရှေးလူကြီးသူမတွေအမြဲတမ်းဆုံးမတယ်မျက်စိမိတ်ကိုးကွယ်ရတယ်กว่าတယ်ဘာလဲလဲမျက်စိမိတ်ကိုးကွယ်ရတယ်တာမန်ကြည့်ရောမျက်စိမိတ်ကိုးကွယ်ရတယ်ဆိုတာအယံယုံအကန်းယုံယုံခိုင်းတဲ့ပုံစံမျိုးထင်စရာကောင်းတာပေါ့ဒါပေမဲ့ရှေးလူကြီးသူမတွေဆုံးမတာကမျက်စိနဲ့ကိုးကွယ်ရမှာမဟုတ်ဘူးဘာနဲ့ကိုးကွယ်ရမှာလဲဉာဏ်နဲ့ကိုးကွယ်ရမှာဘာနဲ့ကိုးကွယ်ရမှာလဲဉာဏ်နဲ့ကိုးကွယ်ရမှာအတိဉဏ်ဘုဒ္ဓမြင့်မားရင်မြင့်မားသလောက်ကုသိုလ်ရတယ်အတိပညာဘုဒ္ဓနှိမ့်ရင်နှိမ့်သလောက်ကုသိုလ်မရယုံနဲ့မကဘူးလုံနေရဲ့နဲ့ကုသိုလ်တပည့်ငရဲတပိတ်တာမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ဒါကြောင့်မလို့ဘာသာရေးအတိပညာဘုဒ္ဓအခန့်ရှိအောင်မလုပ်ရမလဲစူးစမ်းပြီးတော့လေ့လာကြမှတ်သားကြတင်ယူကြမယ်ညံကိုသုံးမှသာလဲတို့တွေဘာလုပ်မလဲလမ်းမှန်ကိုရောက်မှာပေါ့ပြောချင်တာကဒ
တတိကိုပြောကြင်တာပါမြတ်စွာဘုရားဟောထားတဲ့အထဲမှာပါပါတဲ့တတိဆိုတာမကောင်းတာလေးတွေရှောင်ဖို့အမှတ်ရတာကောင်းတာလေးတွေဆောင်ဖို့အမှတ်ရတာမျိုးကိုတတိလို့သုံးတာမကောင်းတဲ့ကာယကံတွေမပြုမိအောင်မကောင်းတဲ့ဝစီကံတွေမပြောမိအောင်မကောင်းတဲ့မနောကံတွေမကြံမိအောင်အေးငါဒီလိုလှုပ်လိုက်ရင်ကာယတုစရိုက်ဖြစ်မှာပဲဟဲ့ဒီလိုကာယတုစရိုက်လှုပ်လိုက်ရင်အပင်ငယ်ဝစီရင်သွားရအောင်မှာပါလားလို့အမှတ်ရလိုက်တာကိုတတိလို့ပြောတာငါဒီလိုပြောလိုက်ရင်ဝစီတုစရိုက်ပဲဝစီတုစရိုက်များဖြစ်ခဲ့ရင်ငါအပင်ငယ်ဝစီရင်သွားအောင်မှာပါလဲလို့တိလာတာကိုဘာလို့ပြောမလဲတတိအမလီဒီလိုကြံမိရင်တော့ငါအပြောလဲမှားတော့မှာပဲအလုပ်တဲ့မှားတော့မှာပဲငါတန်တရားအပင်သွားကြည့်ရဲဆိုတဲ့ပုံစံမျိုးအမှတ်ရတာမျိုးကိုဘာလို့ပြောမလဲတတိလို့ပြောမယ်။ကောင်းတဲ့ဘက်ကလည်းပဲငါဒါနအားဘလောက်ရှိသလဲ။အိုးဒါနလေးတော့လုံအောင်မဖြစ်မှာပဲ။သီလအားဘလောက်ရှိသလဲ။သီလလေးတော့စောက်တည်လို့ဖြစ်အောင်မှာပဲ။အိုးဒါနသီလလောက်နဲ့ပြည့်စုံတာမှမဟုတ်ပဲ။ဘုရားသာသနာနဲ့တွေ့တဲ့ခိုက်ဂျုံတဲ့ခိုက်မှာဘာလို့မလဲ။တမထဝိပဿနာဆိုတာလည်းပဲငါပွားများဖို့တော်သေးတာပဲ။ပွားများဖို့တင့်သေးတာပဲဆိုတဲ့ပုံစံမျိုးအမှတ်ရလိုက်မှဘာလို့ခေါ်လဲ။အဲ့ဒီတတိမျိုးမှဒါလည်းရင်ဘာဖြစ်မှာလဲ။အပြစ်လွတ်မှာဘာလွတ်မှာလဲအပြစ်လွတ်မှာတဲ့ဦးဇင်းတို့အထာတာလိနီအထကထာဆိုတာမှာစက္ကနဥပဒကဝတ္ထုဆိုတာရှိတယ်တိဟုဇလန်းလေးတပုတ်ပါပဲမိသားစု3စုရှိတယ်အဲ့မိသားစု3စုမှာအကိုရဲ့ညီလေးရဲ့အမေကြီးရဲ့ပေါ့နော်အမေလောက်တဲ့လူကကျမကြီးကမကောင်းယောဂဗျာတွေဖြစ်လာတဲ့အခါမှာတမားတော်တယောက်အရက်ဆရာဝန်တယောက်သွားခေါ်ပြီးတော့အကြည့်ခိုင်းတဲ့အခါကျတော့အဲ့ဆရာဝန်တမားတော်ကဘာပြောလဲဆိုတော့ကဲကလေးတို့ရေမင်းတို့အမေဟာယုံသားကိုဟင်းချက်ကြွေးမယ်ဆိုလို့ရှိရင်တော့မင်းတို့အမေနလန်ထူလာနိုင်စရာအကြောင်းရှိတယ်နလန်ထူလာလိမ့်မယ်ပြီးတော့မင်းတို့အမေကိုယုံသားချက်ကြွေးกว่าဆိုပြောပြီးတော့ထားခဲ့တာထားခဲ့တဲ့အခါကျတော့ညီကိုနှစ်ယောက်စဉ်းစားတယ်ဟေးအမေကမကြမ်းပါဘူးဆိုတော့အမေနားမှာလည်းတယောက်ရှိဖို့လိုအပ်တယ်အဲ့ဒီတော့ညီငယ်စက္ကနမင်းသွားပြီးတော့ယုံဖမ်းညီกว่าယုံဖမ်းရင်တော့အမေကျမ်းမာရေးကောင်းဖို့ယုံသားစားရင်ကျမ်းမာရေးကောင်းမယ်ဆိုတဲ့အသည့်နဲ့စိတ်ထဲမှာတက်ကြွမနေနိုင်ဘူးလားတက်ကြွနေတယ်ဘာလို့လဲအမေကျမ်းမာစေချင်တာ ਉਹ ငါ့ကိုမွေးထားတဲ့အမေငါ့ကိုကြွေးထားတဲ့အမေကျမ်းမာအောင်ငါယုံသွားဖမ်းမယ်ယုံသွားဖမ်းမယ်ဆိုတော့လေတော်လေးရှိတဲ့နေရာယာတော်လေးရှိတဲ့နေရာကိုသွားတဲ့အခါကျတော့ခဝူးခွေးရဲ့နေလှမ်းပြီးတော့ခတဲ့မျက်နှာလေးတွေစားနေတဲ့ယုံလေးတကောင်မြင်ဟာဝမ်းသာလိုက်တာလေငါအမေတို့ဒီယုံသားလားလို့ရှိရင်ဘာဖြစ်မှာလဲကျမကြီးကောင်းတော့မှာပဲကောင်းတော့မှာပဲတခါလေပြေးတယ်ပြီးတော့လိုက်ဖမ်းယုံလေးကထွက်ပြေးတယ်ပြီးလိုက်ဖမ်းယုံနဲ့ထွက်ပြေးတဲ့ခါတနေရာရောက်တဲ့ခါခြုံထဲမှာဘာဖြစ်နေလဲညိနေတော့တခါလေအားနဲ့ပြေးတယ်ပြီးတော့ဖမ်းတာမိလဲမိရောယုံလေးကဩကြီးကြီးတလာနဲ့ငါစားရင်စားပါစေတက်စီတက်ပါစေလို့နေမလားမနေဘူးလေကို့အသက်ကိုတန်မိုးထားကြတာလွတ်အောင်ဘာဖြစ်မလဲအားရှိသမျှယုံကြမှာအားရှိသမျှအော်ကြမှာပဲအဲ့လိုယုံအော်လိုက်တဲ့အခါမှာဘာဝင်လာလဲဆိုတတိဝင်လာတယ်ဘာဝင်လာလဲအေးကြည်တန်းယုံကလေးတေမာကြောက်လို့ယုံလိုက်တာလဲအာရှိသမျှအာကုန်မဲအော်လိုက်တာကလည်းအငယ်တန်းကိုပါလို့ဆိုတဲ့ပုံစံမျိုးအော်ငါအမေကဒီယုံသားစားလို့အသက်ရှင်တော့အိုမင်းရင်ရောနေပြီအဲ့ဒီယုံလေးကနုနုနေနေငငယ်လေးပဲရှိသေးတယ်ငါအမေဒီယုံသားစားလိုက်ရင်အသက်ရှင်မယ်ဆိုတာကတော့တေးကြရဲ့လားမတေးကြတဲ့အမေရဲ့အသက်တစ်ချောင်းအတွက်ငါဒီယုံကလေးကိုတတ်ဖို့တော့မတော်ဘူးလို့ဘာဖြစ်လာလဲတတိဝင်လာတာဘာဝင်လာလဲအဲ့ဒီတတိနဲ့ပဲကဲငါဒီအကုသို့ဖြစ်မယ်ဆိုရင်ဒီယုံကလေးကိုတတ်လိုက်မယ်ဆိုရင်ငါပါဏဏိပါဒကံထိုက်မယ်ပါဏဏိပါဒကံထိုက်ရင်အပင်ငယ်ဝဆင်းရောက်အောင်ပဲပြန်တက်လာရင်တောင်မှငါလူကောင်းသူကောင်းဖြစ်ဖို့ဆိုတာလွယ်ပါဦးမလားသူများအသက်တက်မှာတော့အနာရောဂါတွေများမယ်လက်ချေစုံခြင်းမှစုံမယ်ဒါမျိုးတွေဖြစ်မှာကဲဒီလိုဆိုရင်တော့ငါသူများအသက်မတက်တော့ဘူးပြန်တော့မယ်ဆိုတခါလေယုံလေးကိုလွတ်ပေးပြီးတော့ပြန်သွားအိမ်ရောက်တော့အကိုလှုပ်တဲ့လူကအဲ့လိုတတိတရားမရဘူးပေါ့ဟဲ့ငါညီတော့ပြန်လာပြီလက်ထဲလည်းဘာမှမမြင်အနာရောက်တဲ့အခါကျအကျိုးအကြောင်းမေးကြည့်တယ်ဟဲ့ညီငယ်မင်းယုံသွားဖန်တာဘယ်မှာလဲယုံအကိုကရတော့ရတယ်ဗျဟဲ့ရရင်ပြောပဲပြလीကွာမင်းဘယ်မှာတော့ယုံကျွန်တော်လွတ်ပလိုက်တာဟာတောင်းထောင်းနဲ့ထွက်တာမင်းကွာမင်းအကိုရဲ့အမေကျမကြီးကောင်းမှုအတွက်မင်းယုံသွားဖန်ခိုင်းတဲ့ဥစ္စာဘယ်နဲ့ရတာတောင်းမင်းလွတ်ခဲ့တယ်ဆိုမင်းလောက်မိုက်တဲ့ကောင်ရှိပါမလားဘာလားစူငေါ့ပြီးတော့တခါတည်းဘာလဲဆဲဆိုပြီးတော့ကဲအဲ့ဒါဆိုမင်းနေခဲ့ငါသွားမယ်ဆိုထွက်သွားညီလို့တဲ့လူကစဉ်းစားတယ်
老干嘛得啥出来事嘞？慢那边，高那边脾气，粗那边脾气，有大木叶八娃路的比我麻烦，八叶八娃嘞？高那脾气，粗那脾气，慢那哈得啥呗？八哈得啥嘞？慢那得啥呗？没高那的有得啥出来嘞？没家务啦？家务的啊，苦的。这个那出来六零年了，高那出来，都地大比粗个呢啊，都咩阿得过？没得开不的。哎，你慢老的啥啥卡叫？这那阿弥哈，小伽尼，表哥嘛是大叔，的啥出来的？阿弥，我可能他太迷了，怎么伊高那的？巴西来路高那的嘞？特地西来路高就的，亚多啦，阿别的干那啦？特地没西部出现，阿弥高木么高木啊？对家啦？都别多不啊？对家你嘞？哎，阿达努瓦拉维布拉努瓦拉维，坦达维，都给你背出来的，下午啊，没得家你乌啦，得家你嘞，哎，得地呀，把那拉的人住的来说了，啥那拉的人住的，把那拉的人住的，啥住乌啦，啥咯，苗疆的嘛，是的，他妈，嗯，苗疆东边是的嘛，是的，啥的湖北讲哪来听的，好啦，把讲你嘞。他咯，杜里巴人家们家咪的有腰大的巴的，嗯，哎啥，都很吃的尼亚的，毛路的尼亚的，恐龙嘛，啥么都木啦，哎，你路很吃的尼亚，粗吃嘞，啥吃嘞，啊，轻吃嘞，啊，硬吃嘞，啥吃嘞，啥么玩意高玩啦，么高木，哎路都玩呢，那哎你嘛，都很厉害的，这里的家大路牛大尾，腰大尾。吃啥路没搞孬，都啥路没搞孬，所以宝马阿片把路变了嘞，别偷变了呗，宝马了把片嘞，别偷变。他们没别片呢，一里瓦里是查理奶奶布里的特别多，他来没所以零二超越吸引，把片多嘞，一千片多了，别是啊，路的啦。哎，今天因为你搞嘛没搞孬了，别也没有啥，苦把路没别片呢，明天我等木他比多，啥尼亚了嘞，所以啥把路，把路嘞。沙巴路，高内很哩很高内很哩阿哩嘛，沙巴嘛撇的路，么高内很哩有的嘞，沙巴咯，但木他嘞，你他要么多乌啦，哎，阿哩哩米他啦，潘他啦，等你阿边喏，这个的来提他啦，加多咯，乌多维，勒多维，吃啥嘞么高木，叫啥嘞么高喏，达哩内快，沙哩内对，喏，我是内路，我超路，我比高喏，路他来没，所以，乱比阿哩啦。顺便的啦，我比你老，学呢教的老的的提到，没别不，不嘛阿边不会嘛八路嘞，别偷大呗，阿苦差八路别的啦，没别有嘞，哎差哈，高呢很厉害的嘛，阿些几些八的路，没高呢嘞，苦那当阿很远很离的嘛，那边差八人，但木面多嘞，你他没要不啦？没说别还别的，特地说啥来呗？他那的啦，把我那说的高呢，龙眼的嘛，特地没把路线，小爷爷撇多了，啥么把的很少路高了，特地没把的他那哈，他那还是也蛮撇吧么啦？路木爷的，抓不娃娃的，啥的阿卡哈的那呗，把些嘞，他那干啊，比多嘛呗。地拉干啊！我特地没把烟，啊，六撇把么啦？没撇到五，脚步滑步，很少不老撇，撇钱撇多嘛不？但么他五百的那玩意说啦，表哥么被你勒着，都个把六嘞，特地六没把六撇过撇啦？特地没把烟，他那地拉把我那马勒呗，把撇嘞，而且对没面嘛，没高门的路，是歪路木一一脑一那呗马勒呗，特地没把烟。高嘛嘛啦，没高木，特地八路线高的啦，没高木啦。高呢，西外一老家马来呗，西外一老家皮皮，伊南一老家皮皮皮，南安一老家马来皮皮，特地八位可以说耶。哦，大家都是爱，大家都是爱，我个不打不打。我个内边受到你的不过，我个六千单、七千单，我单单你的没有领你的不过，大老爷我阿白多没，大老爷六千单、七千单内边多没了，对你的不过第二你呢？特地把你的 CY 的嘛嘞，阿别撇我们啦，
လူမှုရေးထဲမှာရောအပြစ်ဖြစ်အောင်မလားဖြစ်အောင်ပါအိမ်နောင်ရေးနိုင်ငံရေးစတာတွေမှာလည်းအပြစ်ဖြစ်အောင်မလားဖြစ်အောင်ပါဘာရှင်းရင်မဖြစ်တာလဲဖြစ်အောင်ရှင်းဖြစ်တာတကယ်တော့စီးပွားရေးလူမှုရေးအိမ်နောင်ရေးနိုင်ငံရေးစတာတွေကလောဘဒေါသဥဆောင်တော့အပေသွားရမယ်ဟာတွေမဟုတ်ဘူးလားအပေသွားမယ်လုပ်ငန်းတွေပဲဒါပေမဲ့တတိလေးပါလိုက်တာမကင်ကလွတ်မသွားပဲနဲ့ဘယ်သွားဖို့ဖြစ်သွားလဲနိဗ္
ထဲက ပညာ နဲ့ တတိ မှာ ဘယ်ဟာက ပို့ ပြီးတော့ အရေးကြီး လဲ ဆိုတော့ တတိယ ပို့ ပြီးတော့ အရေးကြီး တယ် ဘာ ပို့ အရေးကြီး လဲ တတိယ ဘာ ကြောင့် လဲ ဆိုတော့ တတိ ပျောက် တာ နဲ့ အတိ ဖောက် တာ ပဲ ဘာ ပျောက် တာ နဲ့ ဘာ ဖောက် သွား လဲ တတိ ပျောက် တာ နဲ့ အတိ ဖောက် တာ တတိ ဝင် မှာ နဲ့ အတိ ရှင် တာ ပဲ တတိ ဝင် ရင် အတိ ရှင် တယ် တတိ ပျောက် ရင် အတိ ဖျောက် တော့ ဖောက် တယ် လောက လူတွေ ပြောရိုး ထုံးစံ ရှိ ပါတယ် ဘာ တဲ့ လဲ ပညာ ရှိ ပညာ ရှိ တယ် တတိ ဖြစ် ဖို့ မလွယ် ဘူး တတိ ဖြစ် ရင် ရှိ ရင် ပညာ ဖြစ် တယ် ဒါကြောင့် မလို့ ဆရာ ဝင် ကြီး ဖြစ် ပါ လဲ ਨੇ သူ တစ်ပါး ကို နှိပ် ဆက် တာ တက် ဖြတ် တာ တွေ မတွေ့ ဘူး လား ဖြစ်ပါ တယ် ပယ်နာ လေး မှာ တော့ เออ ဟုတ် တယ် เนาะ မကြာ သေး ဘူး Facebook ပေါ် မှာ တော့ တွေ့ လိုက် သေး တယ် เนาะ ကလေးလေး ငယ် ငယ် လေး ရှိ သေး တယ် ဆရာ ဝင် ဖြစ် ပါ လဲ ਨੇ ဘာ ဖြစ် တာ လဲ နှိပ် ဆက် ဖြတ် စည်း တာ မတွေ့ ဘူး လား ဆရာ ဝင် ဆို တကယ် တော့ ဆရာ ဝင် ဟာ တနာ တတ် တယ် ကျင် တာ တတ် တယ် လူ အသက် ကို ကဲ တဲ့ အလုပ် ညှင်း ဆက် နှိပ် ဆက် တာ ਨੇ သူ ਨੇ ဆိုင် သလား ဆိုင်ပါဘူး ပညာ တတ် တော့ ပညာ တတ် လို့ ပြော လို့ မရ ဘူး လား မရပါဘူး ဒါ ပေမဲ့ လို့ တတိ မရှိ တော့ ဗျောင်း မြန် ကြီး ကို ဖြစ် မ သွား ဘူး လား ဖြစ်ပါဘူး ဖြစ် သွား တယ် အဲ့ တော့ ဒါ ကြောင့် မလို့ တတိ သည် အကုသို တရား တတိ သည် ကုသို တရား အလုံး ရဲ့ မူလ အရင် အမြစ် လို့ မှတ် ရ မယ် တတိ ဟာ ဘာ ရဲ့ အရင် အမြစ် လဲ တတိ ရှိ ရင် ကုသို ဖြစ် ဖို့ တေ ကြ ပြီ တတိ မ ရှိ ရင် အကုသို ဖြစ် ဖို့ တေ ကြ ပြီ အဲ့ တော့ တတိ ကို ဒါ ကြောင့် မလို့ မြတ် စွာ ဘုရား ရဲ့ တရား တော် တွေ မှာ စင်ချေ ရာ နဲ့ တူ တဲ့ တရား လို့ နှိုင်း တယ် ဘာ နဲ့ တူ တဲ့ တရား လို့ ပြော လဲ စင်ချေ ရာ ဆို အကြီး ဘယ် ချေ ရာ ချ လိုက် ချ လဲ အဲ့ ထဲ ကို ဘာ ဖြစ် သွား လဲ ဝင် သွား တယ် ဒါန တိလ ဘာဝနာ ဘယ် လို တရား တွေ ပဲ ဟော ဟော ဘယ် လို လုပ်ငန်း စဉ် တွေ ပဲ လုပ် လုပ် တတိ ဆို တဲ့ အထဲ မှာ ပဲ သွား ပြီး တော့ ဘာ ဖြစ် တာ လဲ ဝင် တာ ပဲ အဲ့ တော့ အဲ့ ဒီ တတိ ကို လက် ကင် သုံး မယ် ပညာ ကို လက် ကင် သုံး မယ် ဆို လို့ ရှိ ရင် ဘာ ဖြစ် သွား လဲ အပြစ် မလွတ် နိုင် ဘူး လား လွတ် နိုင် တယ် နောက် တစ် တုပ် ပဲ ပြော စရာ ကျန် တော့ တယ် 7 နာရီ 5 မိနစ် ရ ရယ် နော် ရပါဗျာ အေး ရ မှာ ဖြစ် မှာ ကျန် သေး တယ် စဉ်းစားထား တာ အများ ကြီး နော် ကဲ ထား ပါ တော့ နောက် အာနန္ဒယ တုပ် တဲ့ ကြာ ဖို့ မယ် ထင် တယ် ဘာ တုပ် တယ် လဲ အာနန္ဒယ အဲ့ ဒီ တုပ် မှာ မြတ် စွာ ဘုရား က ဘာ ဟော ထား လဲ ဆို တော့ သော ထို ပုဂ္ဂိုလ် သည် အနဝိဇ္ဇေန အပြစ် မရှိ သော ကာယ ကမ္မေန ကာယ ခံ နဲ့ တမ္မနာ ကတော့ ပြည့်စုံ ၏ဝစီကံမေနအနဝိဇ္ဇေနအပြစ် မရှိ သော ဝစီကံမေနဝစီကံ နှင့် တမ္မနာ ကတော့ ပြည့်စုံ၏ အနဝိဇ္ဇေနအပြစ် မရှိ သော မနောကံမေနမနောကံ နှင့် တမ္မနာ ကတော့ ပြည့်စုံ၏ ဣတိ ထို့ ကြောင့် ဒုက္ခံ ချမ်းသာ ကို အတိခစ္စတိ ရ၏ သောမနတံ ဝမ်းမြောက်မှု ကို အတိခစ္စတိ ရ၏ တဲ့ အာနန္ဒယ တုံးမှာ ဘာ ပြော တာ လဲ ဆို တော့ အပြစ် ကင်း တဲ့ ကာယ ကံ အပြစ် ကင်း တဲ့ ဝစီကံ အပြစ် ကင်း တဲ့ မနောကံ သာ ရှိ မယ် ဆို ရင် ချမ်းသာ လဲ ရ မယ် ဝမ်းမြောက်မှု လဲ ပဲ ရ မယ် ဘာ နဲ့ ဘာ ရ မလဲ ချမ်းသာ ပဲ ရ မယ် ဝမ်းမြောက်မှု လဲ ရ မယ် စီးစိမ် ဥစ္စာ လဲ ပဲ ပြည့်စုံ နိုင် တယ်လို့ ဝမ်းမြောက် ဝမ်းသာ ပျော်ပျော် ရွှင်ရွှင် လဲ မနေ ရ နိုင် ဘူး လား မနေ ရ ဘူး ဘာ ကင်း မှု လဲ အပြစ် ကင်း မှု ဒါ ကို အနဝိဇ္ဇာ ဒုက္ခ လို့ ပြော တယ် ဘာ လို့ ပြော လဲ အနဝိဇ္ဇာ ဒုက္ခ တလောက် ဆို ရင် တော့ စုံ ပါ ပြီ ဥစဉ် ပေး ထား တဲ့ ခေါင်း စဉ် ဟာ ဘာ တဲ့ လဲ အပြစ် ကင်း ပြောင်း ချမ်းသာ အပြစ် ဆို တာ လဲ နား လဲ ပြီ အပြစ် ဘယ်လို ကင်း အောင် လုပ် ရ မယ် ဆို တာ လဲ ပဲ အလုံး မ သိ ဘူး လား သိ ပြီ အဲ့လို ဆို ရင် ဥစဉ် တို့ တရား သိမ်း လို့ ရ လောက် ပါ ပြီ နော် देदि တော်မေအယံဓမ္မောဗုဒ္ဓေနဟိသဗာတိတော်ဒေနတဗေဒုက္ခယံတုဇနာဣဋ္ထသမင်ခိနောဗုဒ္ဓေနအရဟံတသုတယံဘူဂိုင်းတုနိုင်မမြင်ဖျားရှင်ကိုရောမြတ်ကြီးသည်အဟိသဗာတိတော်ထံကရိုင်းပယံပြက်ပြက်သာသာထိကရွတ်ဆို၍ထားသောအယံဓမ္မော
အတ္တနုဝါဒသို့အတ္တပြဘာရာသို့တို့ကိုအခြေခံ၍ဟောကြားတော်မူအပ်သောအကေပင်ပြောက်အကေအပြေကင်းပြောက်ချမ်းသာရောက်ဖို့ဆိုတဲ့တရားဒေသနာတော်ကိုမေမယာငါတိဒေတိတော်တို့တကားရကမာတွေသိစေတသိချင်းကြံနိုင်ကြပါစေဒီအနေဖြင့်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေ၏ဒေနာထို့သို့စီဘူးဓမ္မဒါနဓမ္မဒေသနာဘာဝနာမယာပုညကရိယာကုသိုလ်ထူးခြားသဗ္ဗေကျွမဲ့ဥဒုံလုံးစုံကုန်သောဇနာလူယောနဗ္ဗတတ္တဝါအနန္တမှန်သမျှတို့သည်အိဋ္ဌသမင်ကိနောမိမိတို့အတီတီအလိုရှိအပ်တောင့်တအပ်တဲ့အိဋ္ဌအထွေထွေကျက်တည်းဖြာဖြာမင်္ဂလာအပေါင်းတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍ဒုက္ခယံတုယနေ့ကသာနိဗ္ဗာန်ရသည်ဘဝတိုင်အောင်စိတ်ရှင်လန်း၍မူကြံ့ညံ့မာမာချမ်းညံ့သာသာရှိတော်မူနိုင်ကြပါစေကုန်သတည်းသာဓုသာဓုသာအလူရှင်များကိုစားဆရာတော်ဘုရားအားဘုရားရဟန်းတို့နဲ့ဆက်အပ်တော်ဓမ္မပူဇော်ကိုဆက်ကပ်ပေးပါရန်အငယ်ဥက္ကုဆံအားပေးကြအပ်ပါတယ်ခင်ဗျာဆရာတော်ဘုရားဤကိုစားရဟန်းတို့နဲ့အဆက်တော်ဓမ္မပူဇော်ကိုလက်ခံပေးပါရန်အငယ်ဥတင်ထွန်းအားရှိသူကြပါရန်ဖိတ်ကိုအပ်ပါရခင်ဗျာသာဓုသာဓုသာဓုတရားနာပိတ္တပေါင်းတို့ခင်ဗျာတရားဝဲပြည့်မြောက်ရေးတဲ့ယနေ့လူတန်းကြတော့အလူငွေစုစုပေါင်းမှာ $59,500 ကျပ်ဖြစ်ပါတယ်ဆရာတော်ဘုရားနဝကမ္မအလူတော် $59,400 ကိုဓမ္မပူဇာဖြင့်စက္ကပ်လူရမ်းပါတယ်ခင်ဗျာတရားဝဲခမ်းမအတွက်$200ကိုဘူရီဖဲလိုရှစ်အဖွဲ့အားလှူဒန်းပါတယ်တရားဝဲပြည့်မြောက်ရေးအတွက်လက်ကျန်ထားရှိသောရန်ပုံငွေမှာ$59,538ဖြစ်ပါတယ်ခင်ဗျာဆရာဘုရားအားတရားဝဲသူချိုးပို့ပြီးတော့ရှင်လူရှင်မှာဥတင်ထွန်းဖြစ်ပါတယ်ယနေ့အာဟာရအလူရှင်မှာဥချစ်လိုင်းဒေါမြတ်တန်မိသားစုဖြစ်ပြီးမြောက်တကုံရန်ကုန်မှဖြစ်ပါတယ်ခင်ဗျာထို့ပြင်ဥတင်ထွန်းဒေါ်ရီတန်းသာမင်းတန့်ထွန်းတို့မှလည်းလူတန်းပါတယ်တတိလူရှင်မှနိဗ္ဗာန်စောပရဟိတအသင်းနဲ့စုံစည်းရာစေတနာရှင်များတို့ဖြစ်ပါတယ်အေးဖြော်ကြီးလူရှင်များမှဝရဓာတုဝရဓာတုယေတနာရာမအသင်းတော်နဲ့ဆင်းမြမာထွေးတင်းတို့ဖြစ်ကြပါတယ်ခင်ဗျာပန်းလူရှင်မှကိုကျော်ဝင်းလှိုင်းမမေ့မီအောင်မိသားစုဖြစ်ပါတယ်ဝန်ဝန်ကူညီပေးကြသောဝေယဝိဆာကုသိုလ်ရှင်များကတော့အသင်းအဖွဲ့အနေနဲ့ British Fellowship အဖွဲ့အဖြစ်အောင်လည်းများပါရမီဖြည့်ကုသိုလ်အဖွဲ့နိဗ္ဗာန်စောပရဟိတအသင်းနဲ့စုံစည်းရာစေတနာရှင်များအဖွဲ့ဓမ္မဒေါင်းလုဒ်မိသားစုနဲ့အတူလိုက်ဓမ္မတို့ဖြစ်ပါတယ်သူဖြစ်ကြပြီးတရားဝဲလာတူးချင်းစေတနာရှင်များမှလည်းဝန်ဝန်ကူညီကြပါတယ်ခင်ဗျာဆရာဖျားမှဥဆောင်၍လူထမ်းမှုစုစုတို့ကိုအမြတမ်းပြည့်ဝပေးပါရန်ယူသီစာပန်ချာလျှောက်ထားအပ်ပါတယ်ခင်ဗျာ။လိုက်ဆိုပေါ့အားလုံး။ရှင်ဖေယ။ပြီးတော်များသည်။ဒုက္ခခတ်သိ။ငြိမ်းရာ။နိဗ္ဗာန်ကိုနိဗ္ဗာန်ကိုမျက်မှောက်ပြုလိုသောကြောင့်၎င်းမြတ်စွာဘုရားရှင်၏သာသနာတော်ကိုချီးမြှင့်ထောက်ပံ့လိုသောကြောင့်၎င်းဓမ္မပူဇာဝိတ္ထုအလူငွေမှဖြစ်ပေါ်လာမည်စွမ်းသင်္ကန်းကြောင်စီပစ္စည်းလေးပါးတို့ကိုတန်ဃာတော်အားဆက်ကလှူဒန်းမာဤအရှင်ဖေဟာတရဏဂုံသုံးပါးနှင့်တကွငါးပါးတိလကိုကျင့်တရားကိုလည်းခံယူစောက်တည်ပါ၏အရှင်ဖေဟာအရှင်ဖေဟာဟောကြားတော်မူသောတရားတော်မြတ်ကိုလည်းဓမ္မတာဝနမင်္ဂလာအဖြစ်နာယူမှတ်သားပါ၏အရှင်ဖေဟာဤကောင်းမှုကုသိုလ်စုသည်မဉ္ဇဉ်ဖူဉ္ဇဉ်နိဗ္ဗာန်ရောက်ကြောင်းအထောက်ပံ့ကောင်းဖြစ်ပါစေ
ဤကောင်းမှုကြောင့်ဤကောင်းမှုကြောင့်ဘုရားတပည့်တော်တို့မိသားစုအားလုံးသွားလျာလာလျာရောက်လျာနေလျာကိုတွန်းကိုပအိမ်တွင်အိမ်ပအလုထာနာတို့၌ဘေးရန်အန္တရာယ်ယောဂါဆင်းရဲခတ်သိမ်းကင်းလွတ်ငြိမ်၍ကောင်းကျိုးချမ်းသာမင်္ဂလာတို့သည်တနေ့တခြားတိုးပွားပြည့်စုံပါစေဤကောင်းမှုကုသိုလ်အဖို့ကိုအမိအဖဆရာသမားအဖိုးအဖွာဆွေမျိုးမိတ်ဆွေတို့ကိုအစထား၍31ပုံကျင်လည်ကုန်သောဝေနေယသုခိတဒုက္ခိတတတဝါအနန္တတို့အားအမြပေးဝေပါ၏အမြရကြ၍ကိုယ်စိတ်နှဖျားကျမ်းမာချမ်းသာကြသည်ဖြစ်ပါစေသောအလုံးကြာကြသမျှအမြယူတော်မူကြပါကုန်လောတာဓုတာဓုတာဓုအလုံးကြာကြသမျှအမြယူတော်မူကြပါကုန်လောတာဓုသာဓုသာဓုအလုံးကြာကြသမျှအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအလုံးမဲ့ကိုကြမ်းမှာစိတ်ချမ်းသာ၍လောဘဆန္ဒပြေဝကြပါစေဗျာ